အားလုံးပဲမင်္ဂလာပါခင်ဗျာ Audio Book by Online Channel ကနေကြိုဆိုပါရစေမင်္ဂလာပါဒီကနေ့မှာတော့ဆရာကြည်တော်ရေးသားတဲ့ Honeymoon ဆိုတဲ့ဝတ္ထုကိုဖတ်ပြမှာဖြစ်ပါရစေခင်ဗျာကြားဟုပါသည်လူတိုင်းသည်မင်္ဂလာပွဲဆင်နွှဲရန်အတွက်တက်ကြွပျော်ရွှင်ကြပါသည်မင်္ဂလာဆောင်ကြမယ်ဟေ့ထိုသတင်းကြားသည်နှင့်အားလုံးတက်ကြွပျော်ရွှင်တတ်ကြပါသည်သို့သောထိုသတင်းပြီးသည်နှင့်သိပြီးမပျော်ရွှင်ကြတော့မင်္ဂလာဖိတ်စာရိုက်ချိန်မှစ၍ဖိတ်စာဝင်ချိန်အဝတ်စာဝယ်ချိန်မင်္ဂလာခန္ဓာပြင်ဆင်ချိန်အစားအစာများပြင်ဆင်ချိန်စသည့်အချိန်များ၌ဩဒီမင်္ဂလာခန္ဓာမြင်မြင်ပြီးမှကောင်းမယ်ဟုစိတ်ထဲမှတထင်ထင်ဖြစ်နေရတတ်ပါတော့၏ကြာဘူးပါသည်တကယ်မင်္ဂလာပွဲဆင်နွှဲချိန်၌လည်းတစ်ချက်သာလှိုက်ခင်းနေပြောရပြီးဘာရီစင်မပြေဖြစ်ုံမှလည်းစားတော့ကအဆင်ပြေလားလက်ဖွဲ့တွေကရောသိရင်လားစသဖြင့်စိုးတထိတ်ထိတ်ဖြစ်ရပြန်ပါသည်ထို့သောဆိုသောမင်္ဂလာပွဲကျင်းပခြင်းသည်မိသည့်ချိန်၌အပျော်ဆုံးဖြစ်မိမည်ဩမင်္ဂလာပွဲကြီးပြီးသွားပါရောလားထိုချိန်ကသူတို့သားသူတို့သမီးတို့အတွက်အပျော်ဆုံးချိန်သာဖြစ်ပါတော့သည်ကျွန်တော်လူတော်များများကိုမိခူပါသည်အားလုံးကတညီတညာတဲ့မင်္ဂလာပွဲပြီးမှပဲပျော်နိုင်တော့တဲ့ဆရာကြီးဆိုသောအဖြစ်သာတူညီနေကြပါသည်ဟုတ်ပါသည်မင်္ဂလာပွဲပြီးသွားလေကိုလိုချင်သောပစ္စည်းလည်းတက်တည်နေတကွတူရပြီမို့အပျော်ရွှင်ဆုံးသာဖြစ်ပေလိမ့်မည်ထို့သောပျော်ရွှင်ဆုံးချိန်ကိုထပ်မံမြင့်တင်ပေးနိုင်သည့်အချိန်လည်းရှိပါသည်ထို့အရာကဟန်နီမူထို့သောအေးကွယ်ဒီလင်ဒီများဦးအောင်မင်းအောင်ပေါင်းရပါစေစိတ်သွားရန်ကိုပါလို့လူရင်းဆန္ဒများလည်းပြည့်စုံနိုင်ကြပါစေသူတို့သာသူတို့သမီးမိဘများကစုပေးသည်ပြီးတဲ့စုနဲ့ပြည့်ပါစေသူတို့သမီးသူတို့သားကကြည်နူးစွာစုလက်ခံယူသည်သူတို့သားဖခင်ကတပြင်းချရင်အေးမင်္ဂလာပွဲလည်းပြီးပြီဆိုတော့ဘာအစီအစဉ်များရှိသေးလဲသူ့မိကိုသူတို့သားကလုပ်ငန်းရှင်တွေကတော့အေးစီစီပဲဆိုတော့ပူစရာမလိုဖြစ်ဖြစ်လောလောဆယ်သူတို့သမီးတို့ဟန်နီမူခီလေးထွက်မလားလို့အေးဟန်နီမူအတန်ကြာတော့သူတို့သမီးမိခေါင်းထောင်သွားသည်ဟန်နီမူဟုတ်လားပဲသွားကြမှာလေသူ့မိကိုသူတို့သမီးကပြုံးစားစားဖြင့်ညီမကြီးတစ်ပတ်ပါမမီဟဲသူတို့သမီးမိကအာအတင်းစွာရင်ပတ်ဖြစ်သည်ဒါကိုသူတို့သားကဝင်၍ညီမကြီးတစ်ပတ်ဖျားလဲဖူးရင်စိတ်ကြီးလက်ပြခီးလဲထွက်ရင်ပေါ့ဟဲအားချလိုက်တာသူတို့သားအမိကပါအာအတကြီးရေယူမိသည်သူတို့သားသူတို့သမီးကသူတို့အစီအစဉ်ကိုသဘောကျစွာပြုံးလို့အတန်ကြာမှာသူတို့သမီးမိကအေးဟဲအားချလိုက်တာဒါနဲ့မေမေတို့လည်းလိုက်လို့မရဘူးလားဟင်စကားဖြစ်မိတာပါဟိသူစကားကိုသူတို့သားကအာမနာနိုင်စွာဖြင့်ဟဲ့ဟဲ့မလိုက်ပါနဲ့မေမေရဲ့ဟဲ့ဟဲ့တတို့ကစကားဖြစ်တာပြောတာပါဟဲ့ဟဲ့တကယ်တော့ဖျားဘူးတာကနည်းနည်းဟဲ့ဟဲ့လေဦးဒူးမာကညံ့များဟဲ့ဟဲ့သူစကားကိုသူတို့သမီးကဂရမ်စင်းနဲ့တွေ့သည်သူစကားကိုသူတို့သားအမေကလည်းဒူးတာလည်းဒူးပေါ့လေအမီတို့လည်းအတွဲချောင်းတာဝါသနာမပါပါဘူးဒါမဲ့မြေမကြီးတပတ်ဆိုတော့လေအေးသူစကားကိုသူတို့သမီးကပါဟုတ်လေမြေမကြီးတပတ်ဆိုတော့မမီတို့အနေနဲ့ဆိုပြင်မမမမီရဲ့နောက်ပြီးကားနဲ့သွားမှဆိုတော့လေသူစကားကိုသူတို့သားကလည်းဟုတ်တယ်မမီရဲ့သွားမယ်ဆိုရင်လည်းနောက်တစ်ခေါက်မှမိသားစုစုံအနေနဲ့သွားကြတာပေါ့နော်နှစ်ဖက်မိဘများတပြင်းချကြသည်ဒါရောသမီးပါတကယ်မခေါ်ချင်ကြတာကိုထို့ကြောင့်အေးလေအဲ့ဒါဆိုလဲလူလက်လက်သွားကြပေါ့နောက်တစ်ခါမှသာမိသားစုစုံလင်နဲ့ဖျားဘူးထွက်ကြတာပေါ့သူတို့သားသူတို့မိပြုံးသွားကြသည်မှန်ပြီသည်ဟန်နီမွန်ခီကိုဂျန်သည့်အနောက်ရှက်မဆိုထားနဲ့မိဘများကိုပင်ဦးစားမပေးနိုင်ဖြစ်နိုင်ကြသည်မဟုတ်လားထို့ကြောင့်စိတ်ညစ်ပါရမောင်ရဲ့မင်္ဂလာပွဲမှာပြောရတာတော့ဟုတ်ပါရဲ့ဟန်နီမွန်ထွက်မယ်ဆိုမှမကြသေးခင်ကမှမင်္ဂလာပွဲပြီးလာလို့သူတို့သမီးဘွားမှပြုတ်လာတော့သူတို့သမီးပြုတ်ကလေးမှဟုတ်တယ်လေမင်္ဂလာပွဲပြီးသွားရင်သူ့ကိုသူတို့သမီးလို့မှမခေါ်တော့တာဘူးနွေနွေသူတို့သားပြုတ်ကလေးကိုငြေးလေရွယ်နဲ့ပြောသည်ဘာဖြစ်လို့လဲခင်ရဲ့ဘာရိစိတ်မကောင်းစရာရှိလို့လဲသူတို့သားပြုတ်ကနှင့်သိမ့်သည်သူတို့သမီးပြုတ်ကနှုတ်ခမ်းဆူပြီးဘာဖြစ်ရမှာလဲမောင်ရဲ့ဟောဒီဂျိုလီချောင်းပေါ့သူတို့သမီးကသူ့ချစ်လာစွာသောကျောင်းမကြီးအားပင့်မြောက်ပြီးပြောသည်ကျောင်းမကြီးကသူ့ရုပ်နဲ့မလိုက်အောင်ငယ်ထိတ်ဖဲပြားစီထား၏သူတို့သမီးဝတ်စုံအဖြူလဲဝတ်ထားပြန်သည်
ဟန်နီမူးထွက်မယ်ဆိုမှဂျူလီကနေမကောင်းဖြစ်နေတာသူတို့သားပြုတ်အောင်ထက်ပြုံးလိုက်သည်ခင်ရဲ့မောင်ပါနေပြီပဲဂျူလီကဘာလို့တော့မှလဲလို့သူစကားကိုဒရာခင်ကမိရတော့သူတို့သမီးပြုတ်မှာငိုချလိုက်မလို့ဖြစ်ပြီးတူမလားမောင်နဲ့အခုမှပေါင်းရမှာခင်ကဂျူလီနဲ့ပေါင်းလာတာဆယ်နှစ်ကျော်ပြီရှင့်ဆယ်နှစ်ကျော်ပြီနော်ဂျူလီညောင်းအဲကျောင်းမကြီးကဟုတ်ကြောင်းမှန်ကြောင်းထားတော်သည်အောင်ထက်ဘလို့ဖြည့်ရှင်ပေးရမှာမသိမှန်သည်မှန်မိသည်ဂျူလီကိုသူမကမွေးကင်းစားကလေးကဂျူလီကိုသူမွေးလာတာဖြစ်သည်သူ၏ဇနီးတစ်ကလေးခင်မဂျူလီဆိုသောကျောင်းမကြီးနှင့်တကားမှခွဲကူသူမဟုတ်အမြဲတမ်းကျောင်းကြီးကိုတသက်သာနှင်းမို့ကြီးစားဘဝမှာပင်အနောက်ချက်ဖြစ်ခဲ့ရကူသည်သို့သောကြီးစားဘဝမှာတော့မပြောပါလောက်အခုလင်မယားဘဝမှာတော့အဲ့ဒီတော့ဂျိုလီမပိုင်ခင်လဲဟန်နီမူးထွက်ခြင်းဒါပဲဟင်းခင်ပြတ်သားသောစကားကြတော့အောင်ထက်နေလုံးပြူသွားသည်နောက်ထိုင်ရမလို့ထားရမလို့ဖြစ်သွားပြီဟာအဲအဲ့ဒါတော့မဖြစ်ဘူးလေဟန်နီမူးအတွက်ကိုမြန်မာပြည်တစ်ပတ်တက်ခိုခန်းတွေဟိုတယ်တွေစီစဉ်ထားပြီးပြီလေအဲ့ဒါတွေကမတည်ဘူးဂျိုလီမပိုင်ဘဲမှသွားခြင်းဒါပဲဟာအောင်ထက်ကုန်းဖူကိုအုတ်ကင်ထားမိသည်ဤသို့ပင်ခင်ကတခါတလေပါမဟုတ်သည့်ကိစ္စနှင့်ခေါင်းမှတက်သည်သူ့ကြောင့်မကြီးဂျိုလီနှင့်ပတ်သက်လျင်အဆိုးဆုံးဟန်နီမူးကိစ္စကလည်းစီစဉ်ထားပြီးသားကြီးဖြစ်နေ၍အဆုံးခံ၍မဖြစ်နိုင်ထို့ကြောင့်ဘာလှပသောနေရာတစ်ခုတွင်ဖြစ်သည်အောင်ထက်ကချစ်လက်စွာသောချစ်သူခင်ကိုတစင်းစင်းငေးကြည့်နေမိသည်အထက်တန်းကြောင့်လည်းကစားတွေ့ခဲ့တော်လဲတက္ကသိုလ်ကြောင့်ပြီးမှချစ်သူဘဝရောက်ခဲ့ကြသူတွေဖြစ်သည်ထို့ကြောင့်ဒုံတန်တော့တယောက်ကြောင့်တယောက်ဒီကြသည်ခင်မောင်းဝင်ချစ်လာရင်ခင်ကပြုံးစစနဲ့ပြန်ကြည့်သည်ဟွန်းမင်းနေရာဒီလားခုမှတွေ့တဲ့သူကြလို့ခင်ပြောလဲပြောစရာတငယ်ချင်းဘဝမှာချစ်သူဘဝတို့တက်လှမ်းလာသူတွေကိုအောင်ထက်ကခင်လက်ကလေးကိုဒီပြာစုကန်ပြီးဘလောက်ချစ်လဲသိချင်လို့ပါခင်ကခိတစဉ်းစားသွားသည်အနေငယ်ကြမှာအဖေရဲ့အမေရဲ့ပြီးတော့ခင်ပြန်စင်စားပြန်သည်ဂျိုလီဘာမထင်မှတ်သောစကားကြောင့်အောင်ထက်ကြောင်သွားသည်နောက်မှတတိယပြီးဟင်ဂျိုလီဘယ်ကဂျိုလီလဲခင်ကပြုံးပြီးခင်တမီလေးလေးဘာအောင်ထက်ကောင်းလေးချာချာလဲကုန်၏ဟင်ခင်ခင်မကလေးရှိတယ်ခင်ကပြုံးရင်သာအင်းရှိတယ်လေတရအောင်ထက်ခေါင်းကိုအုတ်ကင်ပြီးခြေလမ်းများပင်နောက်ဆုတ်သွား၏ခင်းနေသူအချိန်တော်ကြာပေါင်းသိမ်းလာခဲ့ပြီးထိုကြောင့်ကမှမသိခဲ့ရတာကိုထိုကြောင့်ကောင်းနှပန်းကြည့်ပြီးဟာဒါဆိုအဲ့ဒီကလေးကဘယ်သူနဲ့ရတာလဲသူ့မိကိုခင်းမျက်မှောင်ကျုပ်သွားပြီးအင်းဘယ်သူနဲ့ရတာလဲတော့မသိဘူးအမေကအဖေတော်မပေါ်ပဲမွေးတာဟာဘာဘလို့အဖေကောင်ပေါ်ပဲမွေးတာပြောသမျှမျိုးလုံးပြူစရာကြီးဖြစ်နေပြီအင်းလေအမေကလင်းရောက်လာကလေးကဂျူလီဘတ်ကြီးနဲ့ဘယ်လိုကြားနေရတာကောင်းချက်ချလဲစရာကြီးသူမပြောနေတဲ့စကားတွေကဘယ်လိုဆွေမျိုးဆက်ရမှန်းမသိတော့ဒါဆိုဂျူလီကကြောင်မလီလေးဟာဘရမအောင်ထက်သဘောပေါက်သွားသည်လက်ဆက်တော့ဂျူလီဆိုတာသူမမွေးထားသည့်ကြောင်မကိုထို့တော့မှသူလဲထွန်းတက်ပြီးဟာကွာဒါဆိုလဲမိဘနှစ်ပါးထက်ပုံချင်းနေဟိုကြောင်မလေးထက်တော့ပိုချစ်ပေါ့မောင်တော့ဂျူလီကိုကြောင်မလေးလို့မခေါ်နဲ့မကြိုက်ဂျူလီလို့ခေါ်ရင်ခေါ်မခေါ်ရင်တမိကလေးလို့ပဲခေါ်ဒါပဲဟုတ်ပါပြီဂျူလီထက်တော့မောင်ကိုပိုချစ်တင်တာပေါ့သူ့စကားကိုခင်ကမျက်နှာမဲ့သွားပြီးမောင်နဲ့မတွေ့ခင်ကတည်းကဂျူလီကိုမွေးခဲ့တာအခုတော့မောင်ကိုအပြေပေးတော့ဂျူလီနဲ့တိုင်ပင်ပြီးမှဂျူလီသဘောတူလို့မောင်ကိုအဖြစ်ပေးခဲ့တာဟာကွာသူဖြစ်ကလည်းကြည့်ဦးသူ့ကိုဖြည့်ပေးဖို့တော့ဒရိဆန်နဲ့တိုင်ပင်ပြီးဒရိဆန်ကောင်းကြီးမှကြီးစားရတဲ့ဖြစ်သူဖြစ်နေပုံကိုရေးမိတော့ခင်ကပြောရင်မောင်းဝင်နေချစ်ပါလေဒါပေမဲ့ဂျူလီနဲ့တော့မခွဲနိုင်ဘူးအောင်ထက်တပြင်းချမိသည်ခင်ကအောင်ထက်လက်ကိုဆွဲပြီးဂျူလီနဲ့ခင်ကိုဘယ်တော့မှမခွဲဘူးလို့ကတိပေးအောင်ထက်ခင်ကိုစိတ်ပြက်လက်ပြက်ပြန်ကြည့်ပြီးပြောပါတယ်ကွာခင်နဲ့ဂျူလီကိုဘယ်တော့မှမခွဲပါဘူးလို့ကတိပေးပါတယ်ဟေးဒါမှခင်မောင်းกว่าခင်ဝန်တာအရာဟောတယ်အ
အောင်ထက်အတွေးတွေရှေးဟောင်းနောင်ဖြစ်တွေစီပြန်ရောက်သွား၏။ကဲဒါဆိုဂျူလီနေကောင်းသွားရင်အစီအစဉ်မဖြစ်ပဲသွားမှလား။ခင်းကြီးမျက်နှာချက်ချင်းဝင်လက်သွားပြီးဟဲဂျူလီလည်းနေကောင်းသွားရင်လိုက်မှာပေါ့ကိုချစ်တဲ့သူနဲ့ကိုချစ်တဲ့ကြောင်နဲ့သွားမှာပဲဟာကိုအောင်ထက်တပြင်းချမိသည်။ကဲဒါဖြင့်ဂျူလီအရင်နေကောင်းသွားအောင်ခရစ်စတန်ဆောင်စီသွားပြရအောင်။မောင်တော့ဂျူလီကိုခရစ်စတန်လို့မခေါ်နဲ့မကြိုက်ဘူး။သမီးလို့ခေါ်ခြင်းခေါ်ဒါမှမဟုတ်ကျောင်းမလေးလို့ပဲခေါ်ဒါပဲဒီလိုလားဒရိဆန်ကိုဝင်ဒရိဆန်လို့ခေါ်ခွင့်မရှိထို့သောလူမျိုးလည်းရှိတတ်ပါသည်ဒရိဆန်များကိုအချစ်လွန်တော်သူတွေဆက်ပြောသည့်စကားကိုပဲကြည့်လင်မယားမကွဲခြင်းဂျူလီကိုအခေါ်ဝေါ်ဆင်ခြင်းဤစကားပြောမှားယုံနေညာကစားလင်မယားပင်ကွဲသွားနိုင်ပြီသည်ဒရိဆန်ဆရာဝန်ဇော်မောင်ကဂျူလီရင်ပတ်ကိုငကြက်နဲ့ထောက်ပြီးအတေချာနားထောင်ပြီးအတန်ကြာမှငကြက်ချုပ်ပြီးရင်ကျက်နေတာဗျအစားလည်းမစင်ရင်တော့နှလုံးလည်းမကောင်းဘူးစုံမောင်စကားကြားသည်နှင့်ခင်းဤမျက်နှာမှာပြိုကျတော်မူမူလိုဖြစ်သွားပြီးဟင်ဟုတ်ဟုတ်လားဆရာဂျူလီယောဂကိုဘယ်လိုကုလို့ရနိုင်မလဲဆရာစုံမောင်ကခေါင်းတစ်ဆက်ဆက်ညိတ်ပြီးတောက်စီလောင်းနေတော့မရတော့ဘူးတစ်ပတ်လောက်နေ့စဉ်ဆေးထိုးပြီးအစာကိုမှန်မှန်ပြန်ကျွေးရမယ်ဟင်ဂျူလီကိုတပတ်တော့စေတူရမယ်ဂျူလီတော့နာလို့ပေါ်နေတော့မှာပဲဂျူလီရဲ့အဖြစ်ဆိုလိုက်တာခင်ကြီးကတော့ကင်းအတန်ဒါကိုအောင်ထက်ကဝမ်းသာသွားပြီးဒါဆိုလဲဆရာကျွန်တော်တို့လည်းဟန်နီမွန်းထွက်မှာမို့လို့ဂျူလီကိုဒီမှာပဲထားခဲ့ပြီးကိုအောင်ထက်ညာသူစကားမဆုံးနိုင်ခင်ကထားအောင်ဒီအောင်ထက်ကကလဲကလဲနဲ့ပြန်ကြည့်မိသည်ဂျူလီနဲ့ကျမကိုရှင်ခွဲဖို့မချိုးစားနဲ့ရှင်နဲ့ကျမပြတ်သွားမယ်တကယ်အောင်ထက်ဥလလည်းနဲ့ပြန်ကြည့်သည်ဂျူလီကိုမထားခဲ့နိုင်ဘူးဒါကြောင့်ဟန်နီမွန်းခီးကိုဖြတ်တယ်ဟာကွာအောင်ထက်ကောင်းမှုခက်ချင်ညာကုန်ပြီနီဘာဆက်လို့ရမှလည်းမသိတော့ဟန်နီမွန်းခီးအတွက်ပြင်ဆင်ထားသည့်များကလည်းလက်လုံနေပြီမတော်ဖြစ်ရင်လည်းရှင်သားသည်များလည်းဆုံးကုန်ရပြီတော့မီနားရတယ်လည်းတငယ်ချင်းများ၏စကားများပြန်ကြားရောက်ပြီနီအေးမြတော့အေးအဝတာအောင်လက်ဖက်ဆိုင်ရင်ဖြစ်သည်အောင်ထက်အပါဝင်တငယ်ချင်းများလက်ဖက်ကြောက်တစ်ခွက်နဲ့အေးအေးလူလူထိုင်နေကြသည်မင်းတို့မင်္ဂလာဆောင်ပြီးဘာလို့မယ်စိတ်ကူးလဲသူတို့ရင်အမေအောင်ထက်ကပြုံးကြီးဘာလို့ရမှာလဲကွာလုံးဆရာကတခုပဲရှိတာပဲဟဲ့သူစကားကိုနဗီနာကမင်းထင်ကမျက်နှာရှုံးနေပြီအဲ့ဒါပြောတာမဟုတ်ဘူးကွာဟိုလေဟန်နီမွန်းလေးပါလေမထွက်ကြဘူးလားလို့ဟန်နီမွန်းအောင်ထက်မြေမောင်ကျုပ်သွားသည်သူတို့အစီအစဉ်ထဲတွင်ထိုဟန်နီမွန်းခီးမပါမင်္ဂလာကိစ္စအတွေ့တွင်လုံးလည်ချလည်လိုက်နေ၍ထိုအစီအစဉ်ကိုမစင်စားခံမိဒါကိုသူတွေကပါရှေ့တိုးလာပြီးအေးဟုတ်တယ်ကွာမင်းတို့မင်္ဂလာပွဲပြီးရင်ဟန်နီမွန်းလေးပါလေးထွက်ဖို့မစီစဉ်ထားဘူးလားအောင်ထက်ကောင်းခါရင်ဟင်မစီစဉ်ထားဘူးသူစကားကိုသူတွေကစပွဲကိုလက်နေပုတ်ရင်အဲ့ဒါလိုတာပဲကွာအဲ့ဒါလိုတာအောင်ထက်ကြောင့်နောင်ဖြစ်နေသည်ဘာလို့လဲသူတွေကအောင်ထက်နာကပ်ပြီးဒီမှာကပ္ပစစ်တမ်းများအရမင်္ဂလာဆောင်ပြီးသူတို့သားသူတို့သမီးများဟာဟန်နီမွန်းထွက်ရင်အမြင့်ဆုံးသားသမီးရနိုင်ကြတယ်ကွာဟေးအဲ့လိုလားအောင်ထက်စိတ်ဝင်စားသွားသည်စိတ်ဝင်စားရခြင်းကြောင့်ကသူကလုပ်ငန်းခွင်ထဲမှာသာရှင်းတန်နေရ၍အသက်အငယ်ကြီးမှအိမ်အောင်ပြုရသည်ကိုနောက်ပြီးဟန်နီမွန်းခီးမှရတဲ့ကလေးကညံလဲကိုကောင်းနေတယ်ကွာဟင်ဟုတ်လားကြားသမျှထူးဆန်းနေဖြစ်နေသည်ဟုတ်တယ်ကွာဟန်နီမွန်းခီးဆိုတာမိဘအသက်ဆက်ဆက်နှစ်ပါးလုံးကစိတ်ကြည်လင်လန်းဆန်းနေတဲ့အတွက်ရတဲ့ကလေးဟာလည်းစိတ်ကြည်ကြည်လင်လင်နဲ့ညံညီထက်ထက်လေးထွက်လာရောတဲ့တကယ်လားအောင်ထက်ပို၍စိတ်ဝင်စားလာသည်ထို့ကြောင့်ဒါဖြစ်ရင်ဟန်နီမွန်းခီးကိုဘယ်ကိုထွက်ရင်ကောင်းမလဲသူစကားကိုမင်းထင်ကဒါကတော့ဘယ်ကိုထွက်ရင်မင်းအတွက်ပိုအဆင်ပြေမလဲစဉ်းစားကြည့်ပေါ့အောင်ထက်ကစဉ်းစားရင်ဟန်နီမွန်းဘေဘီလေးပိုတေချာတော့အောင်အားလုံးသူစကားကိုနားဆိုင်ပြီးမြမပြီးတပတ်ပတ်လိုက်မယ်ကွာဟေးအားလုံးမျက်လုံးပြူသွား၏အောင်ထက်၏အတွေ့အကြုံတွင်တော့ရလာမိဟန်နီမွန်းဘေဘီလေးကောင်ထက်ရှင်ပါစဉ်းစားနေရလဲအောင်ထက်လူနည်းစိတ်ခုမှကြံကတ်သည်စိတ်ထဲတွင်တော့ဟန်နီမွန်းဘေဘီကမထွက်သေးအတန်ကြာစဉ်းစားပြီးကဲဒါဖြင့်ဒီလိုလို့ဆရာအားလာသူ့မိကိုဆရာစုံမောင်ကလည်းမျက်မှောင်ကျုပ်၍
အားပါတယ်ဘာဖြစ်လို့လဲအေးအားရင်ကျွန်တော်တို့ဟန်နီမူးခီဆရာပါလိုက်ခဲ့ဗျာဗျာစုံမောင်မျက်လုံးပြူသွားသည်ဟုတ်တယ်ဆရာကနေစဉ်ကြောင်ကြည့်ပေးအဲ့ဒီအတွက်နေစေးစားစေးအပြင်ဆေးဘဝခါပါကျွန်တော်တောင်းယူမယ်ခင်ပြုံးသွားသည်အောင်ထက်ဤလိုလိုက်မှုကိုသဘောကျသွားသည်ဂျိုလီလည်းသူနဲ့အတူဘာတော့မှာကိုဆရာဝန်စုံမောင်ကသာခိတစဉ်းစားပြီးလိုက်တာတော့လိုက်လို့ရပါတယ်အဲတခုခက်တာကကျွန်တော်အခွားဗျာဟင်ဘာဖြစ်လို့လဲဟိုလေအခွားကလည်းအသက်ကြီးပြီဆိုတော့သူ့တယောက်နဲ့ထားခဲ့ရမှာစိတ်မချဘူးအဲအဲ့ဒီတော့ကျွန်တော်အခွားကခေါ်နိုင်တော့ကျွန်တော်လိုက်ခဲ့ပြီမယ်အခွားကလည်းမြင်မှပြီတပတ်ဖျားခုပို့ရင်ပေါ့ဟင်အောင်ထက်မျိုးလုံးပြူသွားသည်ဟန်နီမူးထွက်ဖို့ကြောင်ကနေမကောင်းထို့သူနေမကောင်းရေးဒရိဆန်ဆရာဝန်ခေါ်ဒရိဆန်ဆရာဝန်ကသူ့ဘွားဘွားခေါ်ပြီးဆိုတော့စဉ်းစားစရာဒါကိုဇနီးတဲ့ခင်ကဟိုမောင်ကလေတော့မကကစူပါကတ်စတမ်ပဲကာကကျေပါလေတခြားသူတွေပါတော့စကားပြောဖို့တော့ရသည်နောက်ပြီးအသက်ကြီးတဲ့သူကိုမြင်မှပြီးတပတ်ဖျားကူပွားတာဆိုတော့ကုသူတော်ရသည်အောင်ထက်ခေါင်ကုတ်သွားသည်သွားမှာကလူလက်လက်သွားတော့ဟန်နီမူးခီထုတ်ကြီးမှမှဖွားဖို့မခေါ်ရင်ဆောင်ကလိုက်နေမှာဟုတ်ဆောင်ကမလိုက်ရင်ဂျိုလီကကြံခဲ့နီဂျိုလီကြံခဲ့ရင်ခင်လည်းလိုက်နေမှာဟုတ်ခင်မမလိုက်ရင်လည်းဟန်နီမူးခီကပြက်ပြီဟန်နီမူးခီပြက်ရင်ငွေတွေကမနေဆုံးမီတကယ်ဆုံးရမီကသူမျှော်မှန်းထားတော့ဟန်နီမူးဘေဘီထို့ကြောင့်မတတ်တာဒီအစိုးအေးလီတယောက်တလေကိစ္စမရှိပါဘူးအဲ့ဒီလိုပဲစီစဉ်ကြတာပေါ့ဟေးဒါမှခင်မောင်းကွခင်ဝန်တာအာရအော်ဒန်ခဏတော့ပီတိဖြစ်ရသေး၏ထို့ကြောင့်တပြင်းကိုခက်ချီချီချပြီးကဲဒါဖြင့်မနေ့ဖက်မနေ့ကျွန်တော်တို့အိမ်မှာပဲစူးကြတာပေါ့အိလိစာပြေးခဲ့မယ်အားလုံးပြုံပြုံပြို့ပြောဝီလီဝီလင်ခီးထွက်ဖို့ပြင်ဆင်လုံးမှပဲတကခောက်တန်ကြာရည်ခင်ရေပြင်ဆင်ပြီးပြီလားဆောင်နဲ့သူ့ဖွာလာပြီတဲ့နဲ့ပြီးပါပြီပစ္စည်းအလုံးကားပေါ်တော့တင်းပြီးသွားပြီအေးဒါဆူလဲသွားရအောင်မြောက်သားအင်းရှိတူထွက်လိုက်ကြသည်ဟင်အင်းရှိမြင်ကွင်းကြောင့်အံ့အတင်းသွားသည်မထင်မှတ်တော့မြင်ကွင်းအင်းရှိတွင်ဆရာဝန်ရဲ့သူ့ဖွာရဲ့နဲ့ကလေးလေးတယောက်ကလေးလေးတယောက်ကအဖို့ပါနေ၍အောင်ထက်မျက်လုံးပြူသွားသည်ဟင်ဒါကဆောင်စုံမောင်ကမျက်နှာအပြက်ပြက်အေးအေးနဲ့အေးဗျာကျွန်တော်တူလေးပါမိဘများကခီးလွန်နေလို့အဖွားနဲ့ပဲထားခဲ့ရတာသူ့ကူကလည်းငေလုံးတော့တယောက်ရထားခဲ့လို့မဖြစ်ဘူးလေအဲ့ဒါကြောင့်ဟင်အောင်ထက်ချက်တည်တည်သွား၏နောက်မှပြန်တွေ့ကြည့်ပြီဟင်ဟန်နီမူးထွက်မှာက၂ယောက်ဒရိဆန်ဆောင်အဖွဲ့က၃ယောက်ဘလို့ဖြစ်တာလဲခင်လဲသူမအချစ်တော့ဂျူလီပတ်ကြီးနေနေအောင်ထဲမှာပဲဆက်၍ဒါတော့မြန်လို့မိတင်နေစုံမောင်ကတပြင်းချရင်အဲ့ဒါတော့သဘောပဲဗျာအဖွားကသူ့မြေမပိုင်မလိုက်ဘူးတဲ့ကျွန်တော်ကလည်းဒီအဖွားမပိုင်အေးထိုစကားကြတော့ခင်ကဝီမီအိုးမောင်ကလည်းကလေးတယောက်ပို့ပါတော့ဘာဖြစ်လဲလက်တို့လက်တောင်ခိုင်းလို့တော့ရသည်ဟိုဆောင်ကမလိုက်တော့ရင်သာအောင်ထဲဘာမှမတတ်နိုင်တော့ထို့ကြောင့်စိတ်လျှော့ပြီးကဲဒါဆိုလည်းပြီးရပါပဲအလုံးကားဝတက်ကားဝတက်ကြဟေးအလုံးပြောသွားကြဤအလုံးကားဝရောက်တော့မှကဲလူစုံမဟုတ်လားသွားကြစို့အောင်ထက်စကားကိုကလေးလေးကခဏလေးဦးခဏလေးဒါစောင့်စရာလေးရှိလို့ဟေးဘာကောင်းလေးစကားကြောင့်အောင်ထက်ဇွေဇွားဖြစ်သွားရဤဒါကိုကလေးကခဏလေးပါဦးဟောဟိုမှလာပြီကလေးလက်ညှို့ပြအကြည့်လိုက်တော့ဟေးသူနည်းရွယ်သူကလေးတရားနော်မိဘနှစ်ပါးဖြစ်ဟန်တူသူနဲ့ရထိုသုံးယောက်ကိုမြင်တော့အောင်ထက်မျက်လုံးပြူသွားပြန်သည်ဟင်ဒါကခီးသွားရင်ตาပြင်းမှာဆိုလို့ဟောခေါ်ထားတာဘာအောင်ထက်ထံမှအတန်ကြေကြေကြားသည်ဒါကူခင်ကပြပြတလဲဖြင့်ဟုတ်တာမောင်ကလည်းခလေးကရရှိခီးထွက်တော့ပြင်းချမှာပေါ့ဒါကြောင့်တငယ်ချင်းခေါ်တာဖြစ်မှာပါလိုက်ပါစီကားချောင်နေသေးတာပဲကျွတ်အောင်ထက်စုတ်တက်ပြီးခေါင်းကိုခက်ကြံကြံဖွာကုတ်ပြလိုက်သည်ခင်ကအောင်ထက်စိတ်ငြိမ်မှန်သည်၍လက်ကိုဆွဲပြီးမောင်ကလည်းခီးသွားတယ်ဆိုတာလူများမှကောင်းတာမောင်ရင်ဘာဖြစ်လဲပြောစရာတော့ကောင်းသည်
ခင်ကပါဟိုဘက်ပါနေ၍တပြင်းချမ်းသာတတ်နိုင်လာတငယ်ချင်းလာမဆောင်နေတာကြာပြီခလေးများကဝမ်းသာအားရအေးငါလဲအဖေနဲ့အမေကိုစောင့်နေရလို့ကွာထွက်လာမလို့ပါပဲခလေးငယ်ကကားဝတ်တည်းမောင်ကားတကားပြိတ်ပေးလိုက်လိခင်းစကားကြောင့်အောင်ထက်တကားဆင်းပိတ်ရန်ပြင်သည်ဒါကိုတကားဝရက်နေတော့မိဘနှစ်ပါးကိုပြုံ၍ဂျေစုပဲခလေးကိုလိုက်ပို့တာထင်တယ်မိဘနှစ်ပါးကတယောက်မျက်နှာတယောက်ကြည့်ပြီးဘာလို့လိုက်ပို့ရမှလဲဗျာယောက်ျားဖြစ်သူဖြေစကားကြောင့်အောင်ထက်လန့်သွားသည်နောက်မှကြောင်ကြံဖြင့်ဟိဒါဆိုကျုပ်တို့လည်းလိုက်ပါလေဗျာအောင်ထက်အာတင်ပြီးကြက်တည်ရင်တည်သွား၏ဒါကိုယောက်ျားကြီးကဖွင့်လာတော့ကားပေါ်လှန့်တဲ့ရင်ခမရလည်းခလေးတယောက်တည်းဒစင်းလက်ထဲထည့်ပေးလိုက်အောင်ကျုပ်ကအယူမှမဟုတ်တာဒါကိုသူ့မိမကလည်းအနောက်ကကားပေါ်လိုက်တဲ့ရင်အေးလေဟုတ်ပါဒါလေးတော့မစဉ်းစားမိဘူးလားမသိဘူးဦးနောက်ကဒုစကားကြတော့အောင်ထက်တင်သွားသည်ဟေးဒါတော့လုံးလုံးမီခလေးထက်ချင်းထက်လိုက်လူကြီးကတော့လိုက်လို့မရဘူးသူ့စကားကိုမိဘနှစ်ပါးကပြန်ဆင်းပြီးရတယ်လေကျုပ်တို့မပိုင်ခလေးကိုမထက်နိုင်လာတားပြန်ဆင်းခလေးပြန်ဆင်းတော့နောက်ကခလေးတယောက်ကတငယ်ချင်းမပိုင်ဒါလည်းမလိုက်ဘူးသူ့စကားကိုဖွားကြီးကလည်းငါမျိုးပိုင်ငါလည်းမလိုက်ဘူးဆင်းမယ်ဒါကိုဆောင်ကပါအေးလေအဖေမတော်ရင်ကျွန်တော်လည်းအင်းအလုံးကားဘောကပြန်ဆင်းသွားတော့ခင်လည်းမျက်လုံးပြူပြီးဟေးဒါဆိုဂျိုလီဂျိုလီငါဂျိုလီလေဆိုကအောင်ထက်ပဲလှဲ့၍ကိုအောင်ထက်ခင်အောင်ထက်ရောက်ပြီးပြန်ကြည့်သည်အလုံးကားဝတ်တင်လိုက်သွားမယ်အေးကောင်းပါပြီကောင်းပါပြီအလုံးကားဝတ်ပြန်တက်ကြပါခင်ဗျာကားဝတ်ပြန်တက်ကြပါကျွန်တော်စကားမှန်သွားလို့တောင်းဝင်ပါတယ်မတတ်တာဒီဆုံးအလုံးကားဝတ်ပြန်တွန်းတင်လိုက်ရသည်အလုံးဆုံးတော့ဒရိုက်ဘာခုံမတက်ထိုင်ပြီးကဲလူဆုံမီနော်လူဆုံမီဆိုသွားပြီဆိုကကားပေါ်မောင်းထွက်လိုက်ရသည်ကားမောင်းနေငါမှစဉ်းစားမိသည်အေးဟန်နီမူးသွားမှာကငါနဲ့ခင်နေရခင်ကသူချစ်တဲ့ဂျူလီနေမကောင်းလို့ဆောင်ခေါ်တယ်ဆောင်ကသူ့အဖွာစိတ်မချလို့ဖွာခေါ်တယ်အဖွာကချစ်လို့သူ့မြေကိုခေါ်တယ်သူ့မြေကအပေါင်းအသင်းမရှိလို့တငယ်ချင်းခေါ်တယ်တငယ်ချင်းကစိတ်မချလို့မိဘလိုက်လာတယ်ဟန်နီမူးထွက်တာက၂ရက်အဖိုးပါလာတာက6ရက်ဝီဘလို့ဖြစ်လာတာပါလေသူ့ဘာသာသူပင်သူ့ဘာသာသူပင်မစင်းသာတတ်တော့ဘာဖြစ်လို့လူဒီလောက်ပါလာပါလေချောင်ကြီးကြီးအိတ်လိမ့်ကြီးတွားလို့ရသည်ဂါဂါပင်ချက်လူလူဖြစ်နေပြီသူစင်းသာနေစင်ပါပင်ကားဆရာကားဆရာရှင်းနာခဏရက်ဗျာဘာကလေးဖေးစကားကြတော့အောင်ထက်ကြောင်သွားသည်ကလေးဖေးကလက်ညှိုးညှို့ရင်းအဲ့ဒီရက်ွက်ယုံနာမှာခဏရက်哦ဟုတ်ကဲ့ဟုတ်ကဲ့ဆိုကဘူမတီဘာမတီနဲ့ကားကိုဘေးနာထိုးရလိုက်သည်ခလေးဖေကကားတကားကိုဆွဲခွင့်ပြီးမင်းနိုင်ရေးပြီးပြီလားဟဲ့သူ့ဘောတန်ကိုယုံနေမှလဲပြီးပြီကိုကျော်ဆိုရေးပြီးပြီခဏဆောင်စားရွက်တစ်ခုပြောင်းနေလို့လာပြီးသိမကြပါယုံနေမှအိမ်ဖြူနဲ့လူငယ်တရားကုတ်ချီနဲ့ပြေးထွက်လာ၏ထိုသူလည်းကားကိုဝုန်းနေပြေးတက်လာပြီးခမရအတွက်စားရွက်တွေရှာနေရတာဗျကိုကျော်ဆိုရကဲတော်လို့ရပြီဟိဟိဆိုကကာရကာကိုဂျိုင်းနေဆွဲပေးလိုက်တော့ဟင်ဒါကအောင်ထက်ထားပါသည်သူတို့ကခက်အေးပင်ကျွန်တော်လားမင်းနိုင်လေရုံစီဟင်ရုံစီကဘာကိစ္စဟန်နီမူးကားပေါ်တက်လာတာလေအောင်ထက်အမေကိုခလေးပေးကျော်ဆိုကကျွန်တော်ကရက်ွက်ထဲဂျိုင်းမှုဖြစ်ထားတာဒါကြောင့်ရုံမှာနေစဉ်ကောင်းမွန်စွာနေထိုင်ကြောင်းခံထိုးနေရတာအဲ့ဒီရောခုလိုခီးထွက်မယ်ဆိုတော့ယုံမနေ့စဉ်ခံမှုမထိုးနိုင်ဘူးလေဒါကြောင့်နားလည်မှုယူပြီးယုံစည်းပါအဓိကခေါ်ထားပြီးကောင်းမွန်စွာနေထိုင်နေကြောင်းလက်မှတ်ထိုးသွားမှာဟဲ့ဟဲ့ကြော်စိုးစကားကြောင့်အောင်ထက်မျက်လုံးပြူးသွားပြီးဟာဒါဆိုလေယုံစည်းခေါ်ပြီးကိုယ့်ဘာသာကိုနေခဲ့လေသူ့စကားကိုယုံစည်းမင်းနိုင်ကတင်းသွားပြီးခမရကကျုပ်ကိုမောင်းချတာလားဒါဆိုလေရတယ်ကျုပ်မလိုက်သူစကားကိုကြော်ဆူကားပါဟာမင်းမလိုက်ငါလဲလိုက်လို့ရမလားကွာမင်းကလည်းငါလည်းဆင်းမယ်အောင်ထက်ရင်ချောင်သွား၏ဒါကိုကြော်ဆူမိမဘျုံကြီးကလည်းကိုကြော်ဆူရှင်ဆင်းသွားရင်ကျမကစိတ်ချမယ်လို့ရှင်းတင်လားရှင်ကျမမရှိရောတောင်းရမ်းနေဘယ်နဲ့လုပ်မလဲကျမလည်းဆင်းမယ်
ပြုတ်ပြီပါဆင်းသွား၏အောင်ထက်ပိုး၍ပြုံးသွားသည်ဒါကိုသူတို့၏သားမောင်ထွေးကပါမိမိမလိုက်ရင်ဒါလည်းမလိုက်တော့ဘူးဆင်းမယ်မောင်ထွေးစကားကိုမောင်လက်ကလည်းတငယ်ချင်းမိမလိုက်ရင်ငါပြင်းတယ်ကွာငါလည်းဆင်းမယ်အောင်ထက်ပြုံးနေရမှမျက်လုံးပြန်ကြည့်ရသည်ဒါကိုခွားကြီးကလည်းမောင်လက်ဆင်းအဖွားလည်းဆင်းမယ်မိကိုစိတ်မချဘူးအဖွားဆင်းကျွန်တော်လည်းဆင်းအလုံးစကားကြတော့အောင်ထက်မျိုးလုံးပြီးမဆုံးခင်ခင်ကကိုအောင်ထက်ထိုတန်ကြသည်နှင့်အောင်ထက်နှုတ်မှလည်းအလုံးတက်အလုံးကုတ်ချီကုတ်ချီနှင့်ခိုးရရင်ကားပေါ်ပြန်တက်လာကြသည်အောင်ထက်ဘာမှဆက်မပြောတော့ပဲကားကိုစောင့်မောင်းထွက်လိုက်သည်ဟဲ့ဖြူတတာလို့ပါကွယ်တကယ်တည်းစိတ်ဆူပြီးဆင်းလိုက်ရမှဖြင့်အောင်ထက်ကားကိုအရှင်ပြန်ရှုံမောင်းရသည်ဘယ်သူမှလည်းစိတ်ပေးမဆိုရဲတွဲလိုက်ပြီးဆိုတော့စိတ်ဆိုးပြီးဆင်းသွားလေသူပြုနွေမိမခင်မပါသွားပြီလိမ့်မည်ထို့ကြောင့်ကားကိုငင်းတသာပင်မောင်းနေပေးလိုက်ရသည်ကားနောက်ခံမှလည်းလူတွေကြံ့နေပေပြီပထမစီစဉ်ကဒီကားကြီးယူလာခြင်းမှာကားမောင်းရဲ့ပြင်ပန်းလင်ရောက်သည့်နေရာကားထိုးရက်၍နာနာနေနေနေရန်စီစဉ်ခဲ့ခြင်းဖြစ်အခုတော့စိတ်ကူထားသည်နှင့်တခြားစီမှတခြားစီကားဆရာကားဆရာရှေ့မှခဏရက်ရုံစည်းမင်းနိုင်မှာလက်တို့ပြောနေ၍အောင်ထက်လဲကြောင်ပြီးဟင်ဘာဘာလဲဘာလို့ရက်မှာလဲကျုပ်ခမရလဲရက်ဆိုရက်ပေါ်ဗျအရေးကြီးလို့ပေါ့ဩဩအောင်ထက်လဲကျမရဲ့ကိစ္စမှတ်ပြီးကားကိုအရှင်လျှော့လိုက်သည်ကားဆရာကားဆရာကားကိုတစ်ပင်နဲ့ကွယ်ရက်လိုက်ကွယ်ရက်လိုက်ဩဟုတ်ကဲ့ဟုတ်ကဲ့အောင်ထက်ဦးကျင်ကြောင်နဲ့မင်းနိုင်ညွန်ပြရရက်လိုက်သည်ကားရက်သည်နဲ့မင်းနိုင်ကုတ်ချီကုတ်ချီနဲ့ပြေးစင်ကခဏဆောင်တော့အခုပြန်လာခဲ့မယ်ဟာဟိတ်ကောင်မင်းနိုင်မင်းမလိုက်ရင်ငါလိုက်လာမှာနော်အကြီးတဲ့ကျော်စုကတမောက်ဒီကြားရင်ပြုံးကြီးကလည်းရှင်မသွားဘူးနော်ကိုကျော်စုဒါကိုမင်းနိုင်ကခဏလေးစောင့်ပါဆိုဗျာဆိုကကုတ်ချီကုတ်ချီနဲ့လုံးနေအောင်ပြေးချသွားပြီမင်းနိုင်တစ်ပင်နာမနေ၍အကြော်တဲကိုချောင်းနေသည်အိုင်ခွေသားလေးခဲနဲ့အချခံရသောအတန်သူ့နှုတ်မှထွက်လာသည်ထိုတန်ကြားသည်နဲ့အကျော်တဲမှတရားခေါင်းထောင်လာသည်အိုင်ဘူတီချာစီရန်မင်းနိုင်ထောက်အောင်လိုက်သည်ထိုအတန်းကြောင့်အကျော်တဲမှအလှပြင်ထားသူကမင်းမင်းတမီးအကျော်ပိုးစရာလေးရှိရတွင်တောက်ပုတ်လိုက်အောင်မယ်နော်ဆိုကဗန်းတစ်ချက်ဆွဲကဖွက်ထားသောအထုပ်ကလေးကိုခေါင်းပေါ်ရွေ့လိုက်သည်ပြီးနောက်လုံးနေအောင်ပြေးချသွားတော့ဟဲ့ဘူတူမအကျော်ပို့မယ်ဆိုပြီးဘယ်နဲ့ထုပ်ရွက်သွားတာတော့နင့်ကျော်တွေကဗမာတို့သူ့မိမေကိုဘူတူဆိုသူကဘက်ကအိတ်ရထက်လာတဲ့အမေသွားပြီဟဲ့ဘယ်သွားတာတော့သမီးအိယာခေါင်းရင်းမှာစာရေးခဲ့တဲ့အမေရီစာဖတ်ပြီးမှသမီးရင်နောက်လိုက်တာတိနော်သွားပြီသူ့စကားကိုသူ့မိကမျက်လုံးပြပြီးဟင်အိယာခေါင်းရင်းမှာစာရေးထားတယ်ဟင်နင်ကရင်နောက်လိုက်တယ်ဟင်လုံးကြပါဦးလုံးကြပါဦးကိုမြမောင်ကြီးဘူတူရင်နောက်လိုက်လို့လုံးကြပါဦးလုံးကြပါအောင်အော်ဒါများဆူညံသွားသည်ပူတူကလက်မကြည့်ရောတိတ်မကြပါကုတ်ချီကုတ်ချီနဲ့ရံပြေးချလာသည်သို့တော်သူတယောက်လည်းမဟုတ်ဟင်ဟာဘာလဲဟာအလုံးအာတင်ကုန်ဤဟုတ်ပါသည်ကားဘောကပြေးသွားတော့ကသူတယောက်လည်းဖြစ်တော့ညာပြန်ပြေးလာတော့နောက်တယောက်ပါလာသည်သူ့နောက်မှာအထုပ်တထုပ်ရွရွပြေးလိုက်တော့မင်းမျိုးတယောက်လာပူတူကားဘောမြန်တဲ့ကားဘောမြန်တဲ့ဟင်နေအောင်လုံကားပေါ်လုံနေအောင်ပြည့်တက်လာတော့အောင်ထက်သားမကအာလုံးအံ့အတင့်နေဤမင်းနိုင်ကဇက်ကိုပူရင်ကားဆရာမောင်းမောင်းမင်းမြမောင်းဟင်အော်အေးမင်းနိုင်စကားကြောင့်အောင်ထက်လဲကြောင်တောင်နဲ့ကားကိုမောင်းထွက်လိုက်ရသည်နောက်မှကားမောင်းနေတရိယာပြီးနေပါအောင်ဒါဘလို့ဖြစ်တာလဲမင်းနိုင်ကခိုးရရင်မိမခိုးလာတာလေဟိဟိပါကျူအောင်လီတော့ဟဲ့သိပါပြီအော်ဒန်နေတူအောင်ထက်ကားကိုဘရိတ်ဆောင်းမိလေတာဖြစ်သွားရ၏ကာယံမှအနောက်လှည့်ပြီးအောင်တကြီးဖြင့်ဟင်ဘလို့သူ့အမေကိုမင်းနိုင်ကဘာဖြစ်နာဖြစ်ရေးပြီးကျုံလို့မိမဝင်ခိုးလာလေဟောရချစ်သူဘူတီတူလေးကိုဟီဟီသွားလူစုတိတ်ဆိုတာပဲရေလည်းမချိုးပဲသူများကိုခိုးတယ်ဟီကိုကလည်းကြည်မြူပြီးလက်တီနူးနဲ့ထိတ်ကိုထူသေးသည်ဒါကိုအောင်ထက်ကသာမျက်လုံးပြူသွားပြီးဟာအဲအဲ့လိုလုံးလို့မရဘူးလေငါက
ငါတို့ဘာသာလွတ်လွတ်လပ်လပ်အောင်ထက်စကားမဆုံးနိုင်ဂုတုကထားပြီးကိုမင်းနိုင်ရှင်အဲ့လီဗျာဂုတုဂုတုကခါထောက်ပြီးဟင်ရှင်ပြောတော့ရှင်ပိုင်ပါလေဆိုအခုဘယ်လိုဖြစ်တာလဲကျမကအိမ်မှာခြေမွေးမိမလားလက်မွေးမိမလားအကြော်ကြော်စားလာတာနော်ကျုပ်ကမျက်ဆောင်ထိုးကြည့်ဖို့မပြောနဲ့တဲ့ကြည့်နော်ကြိုက်တာမဟုတ်ဘူးခုရှင်ခိုးရလိုက်ပြီးမှဘာမဟုတ်တဲ့ဒရိုက်ဘာရဲ့ညဉ့်ညနာကိုမခံနိုင်ဘူးအဲ့ဒီတော့ကျမအိမ်ကကျမပြန်မယ်ဆင်းမယ်ဒါပဲဂုတုစကားကိုမင်းနိုင်မျိုးလုံးကြည့်ပြီးဟာဂုတုဂုတုဆင်းကိုလည်းဆင်းမယ်မင်းနိုင်မင်းဆင်းကျော်စိုးလည်းဆင်းမယ်ကိုကျော်စိုးရှင်ကိုစိတ်ချမယ်ထင်လားပြုံးပြီလည်းဆင်းမယ်မင်းမဆင်းဒါလည်းဆင်းမယ်ဒါတငယ်ချင်းဆင်းဒါလည်းဆင်းမယ်ဒါဆင်းအဖွာလည်းဆင်းမယ်အဖွာဆင်းအင်းနောက်ဆုံးတော့လေကိုအောင်ထက်အလုံးပြန်တဲ့မောင်းမယ်အလုံးကားဘောပြန်တဲ့ကြာကြီးဒါကိုတော့ရုံစီမင်းနိုင်ကကောင်းမောင်းလားကိုအောင်ထက်ဆိုလားအေးစကားပြောရင်စင်ကျင်ပြောကျုပ်ဘူးတူလေးနောက်တစ်ခါစိတ်ကောက်လို့ကတော့ခမည်းမလွယ်ဘူးအောင်ထက်တင်းသွားပြီကဲဘာလို့ရှင်လဲပြောကျော်စုကမျက်နှာပြူပြဲနေကျုပ်ကားဘောကဆင်းသွားမှာပေါ့ခမည်းကလည်းမင်းဆင်းရင်ကလည်းအောင်မယ်သူဆင်းရင်လှုပ်ပေးမယ်မှတ်လားတားလဲလိုက်မယ်မမီကဲအလုံးတိတ်အောင်ထက်ခင်ဗျာ။အော်ရရှာပြန်ပြီ။ကဲအားလုံးညီညွတ်နဲ့ခီးပြန်ဆက်ကြမယ်။အားလုံးခိတတော့အတန်တိတ်သွားပြီ။ကားလေးကိုလည်းအဝေးပြေးလမ်းမစီဥတီလိုက်သည်။ကားလေးကဝေးပြေးလမ်းမပေါ်အရှိန်မမှန်ပြေးနေသည်။ကားပေါ်တွင်တော့မရေမတွက်နိုင်တော့ဟန်နီမူလူများလိုက်ပါလာလေသည်။ချမ်းမြေ့ချမ်းမြေ့ပါစေ။ကျွန်တော်လည်းချမ်းမြေ့ပါစေ။ကျွန်တော်ကလည်းချမ်းမြေ့ပါစေ။ကျွန်တော်တို့နှစ်ယောက်ကိုကွက်ကလေးပဲချမ်းမြေ့ပါစေ။မင်းနိုင်တန်ဆိုးကြီးကကြာဖြစ်အောင်ကြာနေရသည်ဘဝရှိရှိကလေးမှာရဲ့ချင်းရှိများတွေ့ရပါစေယနေ့ငွေတော်ပုတူလဲလမ်းပါစေသွားလူစုရေလဲမချူသူများကိုခိုးတယ်နောက်တဲ့ကွက်ပြီးကြည်နေကြ၏ဟဲ့လူပူလုံးတို့အဲကွန်တင်မေစံပြောသည့်အတိုင်းလုပ်ပေးရရှာသည်ဟဲ့လူခမရကားပေါ်မှာအထူးခန်းပါဘူးလားဂျာတော့အောင်ထက်မပြောနဲ့ခင်မတင်လိုက်၏အထူးကားလို့ချင်းလမ်းမေးစင်းပြီးချုံမှုတွေဝင်နေကြတကယ်လည်းဖြစ်နေလိုက်ကြတာဒါကတော့မင်းနိုင်ကမျက်နှာပြောင်ပြီးချုံမှုကအေယာကွန်မရလို့ပေါ့ဗျလုံစမ်းပါဗျာ9000ပေးမယ်အထူးခန်းလေးဂျာတော့နဗေးကကြော်စိုးပါတင်လာသည်ဟဲ့ကောင်မင်းစားပိတ်ပိတ်မပိတ်ရင်ငါမှုနှမှုစာလက်မှတ်ထိုးမိတော့မယ်နော်တောက်ထိုးတော့မှမင်းနိုင်လည်းဦးကြောင်ကြောင်မူလာနဲ့ညီတော်ဤသို့သောနှုတ်ကတော့ချမ်းမြေ့ချမ်းမြေ့ပါစေချမ်းမြေ့ချမ်းမြေ့ပါစေကျွန်တော်လည်းချမ်းမြေ့ပါစေဘုဒ္ဓလည်းချမ်းမြေ့ပါစေကျွန်တော်နေရကွက်ကွက်ကလေးချမ်းမြေ့ပါစေကားလေးကအရှိန်မမှန်ရွေ့နေစေကိုကလေးတစ်ချက်ခုတ်သုံးချက်ပြတ်လှုပ်ထားတာလေဟီဟီရုံစေးမင်းနိုင်ချော်ချွတ်ချွဲအတန်ကြီးကကြာနေရသည်ဘုဒ္ဓလေးကိုလည်းခိုးတခါတည်းသူများစီးနဲ့တနိုင်ငံလုံးဟန်နီမွန်းထွက်ပြန်လာချင်းမိဘရစီတခါပြန်အပ်ပေါ့ဟုတ်လားသူ့စကားကိုဘုဒ္ဓကလည်းသူကတိတ်ညံကောင်းနေတိလာသူများစီနိုင်ငံလုံးခီးထွက်နိုင်အောင်လုပ်နိုင်နေခိခိသူတို့ကသာတူတူပြောနေတာဂါဒစီလုံးကအတိုင်းသာကြားနေရသည်မတုံမတုံလက်ညှိုးအတူထိုး၍ပြောသည်ပြီးနောက်အတန်လူလိုဖြင့်အဲ့ဒါဘယ်ကတုံးနေရင်ကားမောင်းနေရလေမယုံရင်ငေါပြမယ်ကြည့်နေဆိုကမတည့်ရရွေးကားဆရာကြီးထမင်းစားမဟိမိယာဆိုင်ကာယဆန်မင်းနိုင်စကားကိုအောင်ထက်ကြားတော့လေတောင်ကြီးရောက်မှရက်ဖို့လုပ်လာတာအခုတော့မရက်သေးဘူးဒါဝမင်းနိုင်ကစိတ်ဆိုးဟန်ဖြစ်အာရက်ပါဆိုနေဗျာကျုပ်ဘူးတူလေးထမင်းစားနေပြီဘူးတူလေးမှအစာရင်ရှိတယ်မရက်ရင်ကျုပ်တို့ဆင်းတော့မှာတောက်ဘာမှမတတ်နိုင်တဲရောက်ဆင်းသည်နဲ့အတွက်လိုက်ကြီးဆင်းသွားမှသူဒုက္ခရောက်နေရုံနီးထို့ကြောင့်ဤဆက်ရဆိုင်ဆိုင်မှာသာရက်ပေးလိုက်ရည်မင်းနိုင်ကခက်တီတီဆင်းသွားပြီဟေးဒီဆိုင်မှာရှိတာကုန်ချဟေးဘိုက်စားနေပြီစားပေးမယ်မသိနေသူကပဲရှင်ရှင်လိုလိုနဲ့အတန်ကျကျအော်ကဇဝဲထိတ်နေရတွင်သွားထိုင်သည်လာဘူတူကိုနာလာထိုင်နေရတာပူကတ်ထိုင်သည်တိတ်မကြပါဆိုင်ကလည်းပြောသည့်အတိုင်းလုပ်သည်ဆိုင်တွင်ရှိသည်များအားလုံးတကယ်လာချာ၏ခင်းခွက်တွင်ဒီဘက်ရွှေဟိရှိသည်များခင်းခွက်များသူတို့ဘက်သာစုပုံထားတော့အောင်ထက်တင်သွားသည်ဟိကောင်ယုံစီမင်းတယောက်လည်းထမင်းစားမှမဟုတ်ဘူးအားလုံးစားမှဒီဘက်မျှချမင်းနိုင်ကမြေမောင်ကျုံရင်စကားကိုကောင်းကောင်းပြောလေထပ်ပြန်လိုက်မယ်လေ။အိုး
အောင်ထက်ဘာမှမပြောသားတော့ခင်ကိုကြည့်တော့လည်းမျက်နှာမကောင်းနေမကောင်းတော့သူ့ကြောင့်မှဂျိုလီကိုသာပုတ်တတ်နေသည်ဘူဒူလေးစားအမနာနဲ့ကိုကြွေးတာကိုလည်းစားပါဘူဒူလေးကြွေးတာအောင်မှာသူတို့ကိုသူတို့အပြန်လှန်တွင်ဂျေဇူးရှိနေကြလားအောင်ထက်နဲ့ခင်ကတော့ထမင်းမစားသေး၍တို့တီတို့တီသာစားနိုင်သည်ဂျန်သူများကတော့အလူအိမ်ရောက်သည့်အတိုင်းတပြောတပါဟေးကျတဲ့မြင်ကကုန်ပြီလားထတ်ချပါဦးဂရင်းလိုက်လို့နပွဲလုံးလိုက်ဟိငါသာအတွက်ပါတပွဲအောင်ထက်သူတို့တွေကိုကြည့်၍စိတ်ပြက်နေကြသည်ဒီကြောင့်ကြောင့်ဒီလူမျိုးပါလာလားဒီကိစ္စဘယ်လိုဖြေရှင်းရပါဟုစိတ်ထဲကြိတ်တွေနေမိသည်အေးလေလူဒီထက်တော့ပိုးစရာမရှိတော့ပါဘူးဥသာတွေ့ရင်စိတ်ဖြေရတော့ဤစားပြီးသွားမဟိခီးကရှိတော့အမြန်သွားမှကောင်းမယ်မင်းနိုင်ကဥဆောင်ပါသည်ပိုက်ဆံရှင်တော့အောင်ထက်ရှင်ရည်ကားလေးကတည်ရင်နဲ့ပြင်းနေသည်ကားဆရာအေယာကွန်လေးတင်စမ်းပါဘူးလုံးလို့ပြောသည့်တိုင်းလုပ်ပေးရသည်တော်ကြာစိတ်ဆူသွားမှဖြင့်ကားလေးကလည်းလူများပြီးမှုကြံ့ညံ့နေပြီကိုလူဝိတ်ကများ၍ကားကိုဖြင်းခြင်းစွာမောင်းနေနေရလေသည်တက်ပြင်ချမိသည်ဤများလောက်လူပါလာတာကိုကစိတ်အေးရမိအနေထားကိုကျော်စုဟိုဘက်နဲ့တို့ဗျာကျုပ်ကလူလေးအင်းငိုက်နေလို့သူစကားကိုကျော်စုကလည်းမျက်နှာမှနဲ့အေးငါလည်းအိတ်ငိုက်နေပြီငါနဲ့လာအိတ်ခိုင်းလိုက်ပါလားထိုစကားလည်းကြားရော့ဘုဒ္ဓမျက်နှာမဲ့ချသွားပြီဟင်ကိုမင်းနိုင်ကြည်စံရှင်းတငယ်ချင်းအာမနာရှာမကျူပြောရက်လိုက်တာလူကိုတွေ့ကြရနဲ့ရှောက်အိတ်နေတဲ့အစာမှတ်နေလားပိုက်ဆံပေးမှအဲ့လေရောင်းရောင်းကုန်ပြီဒါကိုမင်းနိုင်ကပဲဒီမှာကိုကျော်စုခမည်းစကားကိုစဉ်းချင်ရင်ပြောတခြားတီးခန့်ချင်တီးခန့်မယ်ကျုပ်ကတူထင်တော့ကျုပ်မခံဘူးမခံရင်ဘာလို့ချင်လဲပြောခုပြောလေမခံဘူးလို့ပဲပြောတာကိုလှုပ်ချင်တာမှမပြောတာကိုလူကလည်းစိတ်ကြည်ပြီတော့သူတို့ကလည်းသူတို့ပွဲဖြစ်နေကြသည်ဒီယိုစုကိုဘလူနီနဲ့မောင်ချခရမီကိုသူစဉ်းစားနေမိသည်သူစဉ်းစားလို့မဆုံးခင်သူကကိုဝီကနေဝီကနေကြော်တက်လာတော့ကာနစီဟာဘာလဲဟာဘာလို့ဒီလောက်အေးကြီးနေတာလဲသူစကားမဆုံးမီထိုကနစီလုံးကသူကရှိပြေးရလိုက်ကြသည်ကျူဤသူလဲရောက်ပြီးကားကိုရက်လိုက်ရသည်ဘာဖြစ်နေတာလဲဟာသူတို့ကြောင်နေတော့မှပဲကားပေါ်မှာဆင်းလာတော့လူတစုလက်ထက်မှာလည်းဒုတ်တွေဓာတ်တွေနဲ့ထိုသူများကိုမြင်နေနဲ့မင်းနိုင်ခိုးလာတော့ဘူတူမှာဟဲဖမီတို့မမီတို့လိုက်လာပြီဒုက္ခပဲဒုက္ခပဲမင်းနိုင်ကခေါင်းထောင်ကြည့်ပြီးဟဲ့ကို့ဖိနဲ့ကို့မင်းလည်းပါလာတယ်သွားပြီသွားပါပြီနေရောက်လို့ကားအခင်း၌ပြားနေအောင်ဝင်နေကြသည်လူကြီးမြောက်ကအရှိထွက်လာပြီးဒီကားပေါ်မှာမင်းနိုင်တဲ့ပုဒ်သူပါလာလားသူတို့စကားကိုအောင်ထက်ကလည်းကားနောက်ပြန်ကြည့်သည်မင်းနိုင်ကမပြောရန်ပစမလက်ညှိုးတက်ပြီးရှုပ်နေလို့သည်အောင်ထက်ကအရှိပြန်လှည့်ပြီးခမဝင်နေတဲ့နေရောက်ထင်တယ်မင်းနိုင်ရဲ့ပုဒ်သူကကောင်းတဲ့ပန်းကြည့်သွား၏ဟာသွားပြီသွားပြီမိပြီနဲ့တူပဲအော်မိနေပါ යි ဆူမလူကြီးများကဂါရဂါကိုဒေါ်သားတကြီးဆွဲပွင့်လိုက်သည်အေးနေရတာခုတ်ထုတ်ခိုးထဲနဲ့ကွတီဟင်မိုက်လိုက်တဲ့သမီးယာဝတာစီကိုမှလင်းတော်ချင်တယ်ဟုတ်လားလာစမ်းအောင်မှာမိဘကမြင့်စီချင်လို့ယာဝတာယုံအတာမြင့်နေဆိုပြီးအကြော်တဲခုံချတဲ့ကောင်လာစမ်းနှစ်ဖက်မိဘများကနေရကိုဆွဲချသည်အဖေအဲ့လိုမလုပ်ပါနဲ့ဗျကျွန်တော်တို့ကချစ်လို့ခိုးလာတာဘာချစ်လို့လဲအောင်ပါဒီကြော်တယ်မဘူးများအကြော်တယ်မအကြော်တယ်မလို့မပြောပါနဲ့ကျုပ်တို့ကကစွန်းရယ်လဲရောက်မှသေးတယ်အေးကစွန်းရယ်ကြော်တယ်မဘူးများအဲ့လိုခေါ်တာလည်းမကြိုက်ကျုပ်သူမီးကိုကျုပ်ကအကြော်ရောင်းနေမဲ့ခြေမွေးမီးမလောင်လက်မွေးမီးမလောင်ထားတာအောင်ပါကြော်ရောင်းပြီးခြေမွေးမီးမလောင်လက်မွေးမီးမလောင်ထားရအောင်အကြော်ဘလို့ကြော်မှလဲရောင်းမကိုပေါင်ညက်ပြီးထဲထိုးသလိုကြော်တာဟေးသားဆိုဘာမွေးမိလောင်နဲ့စဉ်းစားတာကြည့်။ဟိုအများကြီးလူခြေမွေးမိလောင်လက်မွေးမိမလောင်တော့ဘူး။ငုံစီမှာပုံနဲ့။ဩဒီလိုဆိုခိုးကောင်းမှလာစမ်း။ငါကစိန်ကောင်းနဲ့ဘေးစားမှကိုမြင့်နေထင်ပြီးရုံးပြတာနဲ့ခိုးရလိုက်တာပေါ့လေဆင်းခဲ့စမ်း။နင့်ကိုရှင်မထားဘူး။မိမိတို့ဖေဖေတို့အဲ့လိုမလုပ်ပါနဲ့နော်။သမီးတို့ချစ်လို့ခိုးရလိုက်လာတာ။ချစ်လို့ခိုးရလိုက်တယ်ဟုတ်လား။ရေးဆေးပြီးအဲမျက်နှာလေးရေးဆေးပြီးအင်းဘောပြန်တင်ထားရင်အကောင်းပဲအောင်ပါနင်တို့မင်္ဂလာရှင်ကတော့ရေးစေးရအောင်ပဲဒ
ို့ယောက်ျားလေးရှင်ကလုံချီနဲ့တုတ်လိုက်ရင်ကောင်းတယ်။ဟေ့ကောင်ဘာပြောလိုက်လဲ။မျက်နှာပြောပါလေ။ကဲပြောနေကြတယ်လာခဲ့စမ်း။ငါမျက်နှာကိုဆော့ပြစ်လိုက်မယ်။အင်းဟာကောင်းမအဆင်ပြေတဲ့ကောင်းနဲ့များလိုက်ပြရတယ်လို့ဟေ့မင်းတို့အဲ့လိုမပြောနဲ့ပြောတော့ပါဖြစ်လေ။သူတို့ချင်းချင်းညီနေသေးသည်။နောက်မှတရိယာပြီ။အေးမင်းတို့ခုပြရအောင်ပိုက်ဆံကဘယ်ရရတာလဲ။အေးရုံရှိတန့်ရှင်လုပ်ပြီးစရေးလုပ်နေတဲ့ကောင်ကဘယ်ကပိုက်ဆံရပြီးဒီကားနဲ့ပါလာပါလဲ။အလုံးကောင်းတွေကအောင်ထက်ဖက်ပြန်လဲသွားသည်။သူခေါ်လာတာပါ။မဖက်ပြီးကများလည်းတင်းသွားပြီ။ဟေ့လူခမားဘာလို့သူတို့ခေါ်လာတာလဲ။ခမားတမင်တသက်ဒီလိုဖြစ်အောင်လုပ်တာပေါ့လေ။သူတို့စကားကြောင့်အောင်ထက်မျက်လုံးကြည့်သွားကဟင်ကျွန်တော်သူတို့မခေါ်ပါဘူးနှစ်ဖက်မိဘကပို၍စိတ်ဆိုးသွားပြီဒါဆိုဘသူခေါ်တာလဲကွာဟေးသူပြောတော့မခေါ်ဘူးဆိုမင်းနိုင်ကမျက်လွှာချပြီးဘူတူကိုကျွန်တော်ခေါ်လာတာပါဒါဆိုမင်းကိုဘသူဒီကားဘောခေါ်လာတာလဲကျော်စိုးကရှေ့ထွက်လာပြီသူ့ကိုကျွန်တော်ခေါ်လာတာပါကျွန်တော်ကယူမနေစဉ်ခံမထိုးစရာရှိတာနဲ့သူ့ကိုကျွန်တော်ခေါ်လာတာပါသူများနဲ့မဆုံရေးမိဘများကဒါဆိုမင်းကိုဘသူခေါ်လာတာလဲပြုံးကြီးကမျက်လုံးကလေးကလေးနဲ့ကျမခေါ်လာတာပါကျမခီးထွက်ရမှာဆိုတော့သူ့ကိုစိတ်မချလို့ပါဒါဆိုနင့်ကိုကရောဘသူခေါ်တာလဲဟိုလေကျမသားကိုသူ့တငယ်ချင်းကခေါ်လို့အဲ့ဒါဒါဖြင့်နင့်သားကိုဘသူခေါ်လာလဲအဖွာမီးပါကွယ်သူကဖော်မပိုင်ပြင်းလို့မောင်ထွေးကိုခေါ်လိုက်တာပါဒါဖြင့်ဟွာကိုရောကျွန်တော်ခေါ်တာပါဗျာကျွန်တော်ကပရိစံဆရာဦးမှာဒီကြောင့်ရင်းနေမကောင်းလို့လိုက်ရလာပါအဖြေကမဆုံးနိုင်သေး၍လူကြီးများပို့၍တင်လာသည်ကဲဒါဖြင့်အဲ့ဒါဘသူကြောင့်လဲကျမကြောင့်ပါရှင်ကျမသူ့ကိုနေမကောင်းလို့ခေါ်လာတာအားလုံးမျက်မှောင်ကျုပ်ကုန်၏ကြောင့်ပါပင်ဇလံဆုံးမလို့ဖြစ်နေတာကိုဒါဖြင့်ညီကိုရောဘသူခေါ်လာတာလဲခင်ကအောင်ထက်ကိုလက်ညှိုးတူလေးထိုးပြီးကျမယောက်ျားကဟန်နီမူထွက်မယ်ဆိုပြီးကျမကိုခေါ်လာတာပါအားလုံးကြီးကအောင်ထက်ပေါ်ကြာကုန်ပြန်၏ဦးဆောင်ရောင်ဖြစ်နေတော့အောင်ထက်မျက်နှာမြင်တော့အကြီးကျယ်ပေါက်ပွဲကမင်းမင်းပြောတော့မခေါ်ခဲ့ဘူးဆိုအခုတိုင်းဆိုအားလုံးကိုမင်းခေါ်ခဲ့တာပေါ့ဟုတ်လားသူတို့မင်းကိုအောင်ထက်ကပဲဦးဆောင်ရောင်နဲ့ဟင်ကျွန်တော်သူတို့ကိုမခေါ်ခဲ့ဘူးလေကျွန်တော်ကကျွန်တော်မိမတယောက်ပဲခေါ်တာခင်ကလည်းမှုပတ်ပြီဆိုပြီးပြပြတလဲဖြင့်ဟင်ကျမလည်းသူတို့ကိုမခေါ်ဘူးကျမကြောင်လေးပဲခေါ်လာဒါဆိုစုံမောင်ကလည်းကျွန်တော်လည်းကြောင်ကူဖို့လိုက်လာတာကျွန်တော်ခေါ်တာကျွန်တော်အဖွာတယောက်တည်းအဖွာလည်းဟောဒီမီးလေးမောင်လက်ကိုခေါ်တာပါကွယ်တားမောင်ထွေးကိုခေါ်တာမောင်ထွေးကအမေကိုခေါ်တာအမေကမင်းအဖေကိုပဲခေါ်တာအဖေကမင်းနိုင်ကိုခေါ်တာကျွန်တော်လည်းဘူတူပဲခေါ်တာဘူတူကတော်ကြတော့ကွာတော်ကြတော့လူကြီးတယောက်ကဒီမခံနိုင်တော့ပဲထားအော်သည်အဖြစ်ပြက်ကမုတ်လုံးစက်ကူကတ်ထက်ရှုပ်ထွေးနေသည်မဟုတ်လားဘယ်ကစားပြီးဖြစ်ရှင်းရမှမသိတော့ကဲအဲ့ဒီတော့ဒီကိစ္စဘယ်လိုရှင်းမလဲဘယ်ကိစ္စလဲဘယ်ကိစ္စမှလဲငါသမီးကိုဒီကောင်ခေါ်လာတဲ့ကိစ္စလေအလုံးအယုံကဘူတူတို့ဇုံရဲစီလဲရောက်သွား၏နှစ်ဖက်မျိုးများကလည်းဆွဲလာဝဲလာပြန်ဖြစ်ကုန်၏ဟဲ့ငါသမီးကိုနှစ်တာနဲ့သဘောမတူနိုင်ဒါပဲအောင်မသဘောမတူနိုင်အောင်နှစ်သမီးကဘလောက်ကြီးကျယ်နေလို့လဲဟဲ့အကျော်လေးသုံးလေးခုဘန်းမော်ရက်သွားပြီတနေ့ကိုတတောင်မျိုးရှာနိုင်တာကဘာမှာငါသမီးပဲရှိတာအောင်ကလေးအဲ့လိုမျိုးပြောမယ်ဆိုကျုပ်သားကလည်းလက်မှတ်ကလေးထိုးုံနဲ့တယ်လီဖုန်းပေါက်ပြီးသားပဲဟဲ့ရမှာပေါ့ဟဲ့မဲလိမ့်ငါကိုငါသားမလိမ့်ငါမဟုတ်ဘူးဟဲ့တနိုင်ငံလုံးအတိုင်းကြနဲ့လိမ့်နေကြတာပဲပြောစရာရှာလို့ငါသမီးကဘာမှလိမ့်စရာမလိုဘူးငွေရှာနိုင်ပြီးသားအောင်ကလေးဘယ်ရကျော်တစ်ခုကိုတတောင်နဲ့ဘသူကဝယ်စားလို့တော့ဟောက်တယ်များလုံးတို့ရေတော်ကမကနန်းချိုးနေရတာမှတ်တာနင်သားသာပိုက်ဆံမပေးပဲသူများအကျော်လူစားချင်နေတာလူစားတာမဟုတ်ဘူးနင့်သမီးလာပို့တာနှစ်ဖက်လုံးကလည်းဘာမှသာမဟုတ်တာတစ်ဖက်ကိုတစ်ဖက်သဘောမတူနိုင်ဖြစ်နေကြသည်ဒီကောင်နဲ့ဘေးစားမဲ့အစားခွေးမီးဖြတ်ဘေးစားပြင်မယ်အဲ့ဒီလိုကောင်မအစားခွေးမီးဖြတ်ပေးမယ်ခွေးတိတ်ခါကြလို့ဟုတ်တယ်နင်တို့အလှက်မှတိတ်ခါရှိတဲ့ကိုခွေးနဲ့ဘေးစားမယ်ကြတော့အောင်ထက်လည်းတီးမခံနိုင်တော့ကဲခမရိုကိစ္စမြင်မြန်ရှင်းကျုပ်တို့လည်းတော်ရရှိသေးတယ်ခမရိုကိုမဆောင်နိုင်ဘူးဗျဒါပဲအောင်ထက်စကားကြောင့်အာလုံးကြီးကြသွား၏ဒါကိုဘူတူကအဖေတို့အမေတို့ဘလို့ပဲပြောပြောသမီးကတော့ကိုမင်းနိုင်ကိုမခွဲနိုင်ကိုမင်းနိုင်လည်းပဲလိုက်မယ်ဒါပဲ
ဒါကိုကိုမင်းနိုင်ကလည်းဟုတ်တယ်ဒါဆိုကျွန်တော်လည်းဘူတူးတိုင်းမယ်ဖီရိုနဲ့တော့ပြန်မလိုက်နိုင်ဘူးနေရလုံကပြတ်သားနေပြီမိဘများလည်းအကြရိုက်ကုန်၏အတန်ကြာမှဘူတူးမိခင်ကအိုးဒီတိုင်းတော့ငါသမီးကိုပြန်ခေါ်လို့မရရင်ဒီတိုင်းတော့မလွတ်ဘူးဒီရောငါလည်းလိုက်မယ်ဟမ်အောင်ထက်ထားကုန်ပြီမိတာဖြစ်သွားရ၏ဒါကိုမင်းနိုင်မိဘများကလည်းအိုးဒူရောင်လိုက်သေးရင်တို့လည်းနေခဲ့လို့ပဲဖြစ်မလဲတော့ကြဒုက္ခရမှာတို့သားကိုတစ်ခုလုံလိုက်မှဖြင့်ဒါဆိုတို့လည်းလိုက်ရမှာပေါ့ဒီပြီအောင်ထက်သူ့နှစ်ခုကိုဖောင်းနဲ့ပြန်ရမိသည်ဖဲ့ကငါတို့ရင်ကာဝတ်တက်မယ်ဟဲ့ကားကကြက်နေပြီဟာကိုဘယ်ကိုတက်အောင်မလဲတက်လို့မရရင်နောက်ထပ်ကားတစီငှားပေးဒါပဲငါတို့တော့လိုက်မှာပဲအောင်ထက်ဘာမှမတက်နိုင်တော့သူ့မိမခင်မဲ့မျက်နှာငယ်နဲ့ပြန်ကြည့်သည်ပြီးနောက်မပြောချင်းပြောချင်းပုံစံမျိုးနဲ့မိမခင်ကဝေကြည်သည်အောင်ထက်ကဒရွေးမျိုးချရင်စိတ်တော့မဆိုးနဲ့ကွာခင်ကအောင်ထက်ကိုငြိကြည်နေသည်မင်းကြောင့်မှဂျူလီကိုလွှတ်ချလိုက်လို့မရဘူးလားဘာခင်အတန်ကြကြချက်ချင်းညက်ရည်များဝိုင်းသွားပြီရှင်ရှင်လူစိတ်မှရှိတယ်လားဟင်မဟုတ်မဟုတ်ဘူးလေအောင်ထက်ဘလို့ရှင်းပြမှမသိတော့ခင်ကသာဒေါသတကြီးနဲ့ရှင်ကကျမသမီးနဲ့ကျမကိုရှင်ခွဲကွဲစေချင်တယ်ဟုတ်လားမဟုတ်မဟုတ်ပါဘူးကွာရုတ်တရက်မှုအောင်ထက်လဲမရှင်းပြတတ်တော့တော်ပြီရှင်းနေကြမှခီးမသွားတော့ဆိုကကားဘောကကြောင်လေးပတ်၍ခုန်ဆင်းသွားလေတော့ခင်ခင်ဟာခဏလေးမောင်ရှင်းပြလမ်းမပေါ်သို့အတင်းပြေးလိုက်ရသည်မလိုက်လို့မဖြစ်ခင်နောက်ကကြောင်ဆရာဝန်ကြောင်ဆရာဝန်နောက်ကသူ့ဖွာသူ့ဖွာနောက်ကမြေမြေပြင်မှာမြေတငယ်ချင်းထိုတငယ်ချင်းနောက်မှာမှမိဘနှစ်ပါးမိဘနှစ်ပါးနောက်မှာမင်းနိုင်မင်းနိုင်နောက်မှာဘူတူဘူတူနောက်မှာသူတို့ရဲ့မိဘများကားထဲမှာသူတယောက်လည်းထိုင်နေလို့မှမဖြစ်တာထို့ကြောင့်ကားလေးကတည်ရိပ်ပြေးနေစေသူတို့ကားနောက်တွင်လူမဆန့်လို့ထက်ငါလာတော့ကားတစီခင်ကိုကြည့်တော့လေကြည်ကြည်လင်းလင်းခင်ကအောင်ထက်ပဲလှည့်ရင်မင်းလေးရောက်မှတမျိုးစီစဉ်ကြတာပုံမှောင်တော့အောင်ထက်တပြင်းချမိသည်အချိန်ဒီကအလှုပ်တာမလွန်တာအချိန်ဒီနောက်ပြထွက်လာမှကန်စီသာလူပါလာခဲ့ပြီကိုခင်လဲသူ့ကြောင့်အတွက်နောင်တအနေငယ်ရနေပုံရ၏။ကြောင်လေးကိုကြည်လိုက်အောင်ထက်ကိုကြည်လိုက်နဲ့ကလေးကလေးဖြစ်နေသည်။အောင်ထက်ကတပြိန်ချရင်ဒုဟန်နီမူခီကဖျားနဲ့တရားနဲ့ဆိုတာမျိုးတကယ်ဖြစ်နေပြီ။ခင်မျက်လုံးပြီးသွားပြီ။ဘာလို့လဲရင်အောင်ထက်ပြောရင်စဉ်းစားကြည့်လေဒုခီကဖျားလဲရောက်မယ်ပြီးရင်တရားယုံလဲရအောင်ပါလေ။ဒါကြောင့်ဖျားနဲ့တရားနဲ့လို့ပြောတာ။အောင်ထက်ပြောဘူး။ခင်ပြုံးသွားသည်အထုပ်ကိုအပြည့်စုံနှင့်လူများကိုကြည်၍ဒက်ကိုကန်မန်နေဂျာအံ့အားတင်သွားသည်ခမရလူတုံးတမိုင်းနဲ့ဒက်ကိုကန်တခုလည်းဘလို့ရနိုင်မလဲဗျာကိုယ်တိုင်ဆောက်ယူမှတဲလို့ရမယ်ဒက်ကိုကန်မန်နေဂျာကပြောသည်ပြောလဲပြောစီရင်သူ့နောက်မှာလူတို့ကြီးကနေမှမနေပဲကိုကဲအဲ့ဒီတော့ဘယ်လိုလုပ်ကြမလဲအောင်ထက်ခင်ကိုပြန်လှည့်၍မေးသည်ခင်ကစဉ်းစားရင်အင်းဒီတိုင်းဆိုတက်ကူကမ်းမှာရမှာမထင်ဘူးတခြားနည်းစီစဉ်မှာပဲဖြစ်တော့မယ်သူတို့စကားကိုမင်းနိုင်ကအမြန်စီစဉ်စီစဉ်ကျုံနဲ့ဘူတူကနားချင်နေပြီဗျဝါသူ့စကားကြားသည်နဲ့ဘူတူမိဘများကအောင်မှာရဝတာပြတာကလူဘဝလို့ငါသမီးနဲ့နားချင်နေဆိုပြီးမင်းယုံနဲ့ဆိုငါသမီးမပြောနဲ့ငါတော်မရဒါကိုမင်းနိုင်တို့အမေကလည်းတစကန်ထားယူအောင်မှာသူ့ရုပ်သူ့ရွယ်နဲ့လင်ငယ်ကလည်းနေလိုက်ချင်းသည်ပြုံးပြောလိုက်ချင်းခက်ကောင်မဘာပြောရလဲငါခုဘာချလိုက်မလဲအောင်မခြာရခြာကြည့်စမ်းစမ်းကြိုင်နဲ့ကြိုက်တဲ့နေရာစမ်းဘာလို့စမ်းရမှာလဲယွန်းစရာခက်ကောင်မငင်းလွန်လာပြီနော်ကဲတော့ကြပါတော့အချိန်နေမကောင်းရင်အောင်ထက်မှပဲဝင်းအောင်လိုက်ရသည်ဒါတော့ပူတူကြီးဖေကအောင်မဒီကတို့မျိုးလည်းမဟုတ်ပဲဘာလို့ဝင်းအောင်နေရတာလဲဟုတ်တာတို့မျိုးလည်းမဟုတ်ပဲဘာလို့လူစွာဝင်းလုံနေတာလဲသူတို့စကားကြောင့်အောင်ထက်ကြောင်ပါသည်ဟုတ်ပါရဲ့ဘာမှလည်းမတော်ပဲနဲ့ဝင်အောင်မိနေပြန်ပြီနောက်မှသတိရပြီအမျိုးမဟုတ်လဲကျုပ်ခေါ်လာတာတိတ်ဆိုတိတ်အာလုံးတိတ်ကုန်၏ထို့တော့အောင်ထက်လည်းခေါင်းကုပ်ပြီးဒီမှာဒီလူအုပ်နဲ့တက်ခုကိုဘယ်လိုလုပ်ရမှာမသိဖြစ်နေရတယ်ကြားတယ်ခင်ဗျားတို့ကတမောက်အာလုံးခေါင်းကုပ်ကုန်၏တန်ကြားမှမင်းနိုင်လို့အဖေဦးဆောင်၏နေဦးကဒီမှာငါတို့ပါကြီးကျောင်းထိုင်စရာတော့တပါရှိတယ်သူ့အကူကြီးတောင်းကြည့်ရမှာပဲထို့တော့မှအလုံးတက်ကြွကုန်ပြီအေးဟုတ်တယ်အဲ့ဒီချက်မဆိုဘူး
ဘုံကြောင်ဆိုတော့ကျဲလဲကျဲလဲအားလုံးအတွက်နေစရာစားစရာရမှာပဲ။အေးဟုတ်တယ်ဟိဘုံကြောင်ဝင်သွားရအောင်။ဆရာတော်ကိုခွင့်ပန်ပြီးနေကြရင်โอเคပဲဟိ။အားလုံးတင်းယုံနဲ့ဒက်ခုခံမှာဆင်ပြေကုန်၏။ဒက်ခုခံမန်နေဂျာကသူတို့ကိုကြည့်ပြီးဘယ်ကနေခင်ပြက်ပြီးထွက်ပြေးလာရတယ်မသိဘူး။အိမ်တွေကိုမရအောင်။ထို့ကြောင့်ဒီလိုပြုရကုသလာကြောင်းလူဝင်ဆန္ဒများတလုံးတဝရရကြပါစေ။ပြီးတဲ့ဆုနဲ့ပြေးရပါလို့ဤ။အားလုံးဆရာတော်ကိုဝင်ကြတော့ကြသည်။ဆရာတော်ကအေးလေကျောင်းမှာပဲလူလက်လက်ပဲဒေကြပေါ့။ဆုံးကုန်းကတော့ဖြစ်တယ်လို့ပေါ့ကွယ်။တင်ပါဗျာ။အားလုံးကလက်ခံတော့လဲမင်းနိုင်ကဘေးဘီဝေကြည့်ပြီ။ဆရာတော်ဗျာဒီမှာတီးတဲ့ခံလေးများမရှိဘူးလားယင်။သူ၏အပြုမှုကိုသူ၏ဝေတဖခင်မနေနိုင်တော့ဒယ်လီငါငယ်ထိတ်ကိုဖနှောက်နဲ့ထားပေါက်လိုက်ရမကောင်းရှိတော့မယ်ဘုံချောင်းလာပြီးအထူးခံတောင်းနေသေးတယ်မသိသူ့ကိုပဲမတ်စတာရောထားပြရမလို့ဖြစ်နေပြီဆရာတော်ကတော့မသိကြိုးကြုံပြူ၍အင်းဒါတွေကအားလုံးစေမျိုးတွေကြီးပဲလားဒါကိုမင်းနိုင်ကပြင်ထား၍တော်တော့တော်နေပါပြီမတက်သေးတာတခုပါပဲခက်ကောင်မင်းရဲ့အရှိတမအပေါက်အလုံးပိတ်စမ်းသူတို့မှမင်းနိုင်ပြန်ညင်ကြသွား၏ဆရာတော်ကအကောင်းဆက်ဆက်ညင်ရင်ဧကွယ်ဦးစင်းလဲငယ်စဉ်ကတည်းကဒီလိုစိတ်ကူးရှိပါတယ်ကွယ်ဆရာတော်ဗာမိတ်ညီမမတိကြဆွေမျိုးဆိုရနဲ့မြေမာပြည်တစ်ပတ်ဖျားဟုထွက်ဖို့ပေါ့ဗျာအောင်ထက်ထားကုန်မိမိတာဖြစ်သွားသည်ဒါကိုငကိုရှာချောင်းနေသောမင်းနိုင်ကအခုတခါလဲလိုက်ခဲ့လေဦးစင်းတပည့်တော်တို့လည်းကုသိုလ်ရတာပေါ့ဟုတ်လားဖေးရေးတယ်ကုသိုလ်အလကားဝင်ယူနေသည်ဒါကိုမင်းနိုင်ဖခင်ကလည်းဟုတ်ပါတယ်ဗျာတပည့်တော်တို့နဲ့အတူတပါးလေးပြောပါလိုက်ရလို့ရပါတယ်ဗျာကားကလည်းမစည်းဆိုတော့လေဆရာတော်ကအကောင့်တစ်ဆက်ညင်အင်းလေအမျိုးတကားတွေဖိတ်တော်လေကြွားတာပေါ့ဒါဒုဒါဒုဒါဒုအောင်ထက်မှာလလိုနေမျက်လုံးပြူနေမိသည်ဟင်ဟင်ဆရာတော်ကလိုက်မယ်ဒါကိုဆရာတော်ကအောင်ထက်ပဲလှည့်ပြီးကဲမောင်ထက်ကြီးဖျာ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 းပဇကဘာကြောင့်မှမသိသူစကားတခုနာထွက်တော်ဤမင်းလည်းကုသိုလ်တွေတလေကြီးရတော့တာပေါ့ဖះဖះဖះသူစကားသာကရုံကြီးနဲ့ထွက်ရရှာသည်ဒါဟိုကောင်တွေမျိုးတက်တက်ကြောတာဘာလို့လဲဘူတူတို့မိဘများတိုင်ပင်နေကြချင်းဖြစ်ဘာဖြစ်ရမှာလဲသူတို့ကသူတို့အမျိုးခုံကြီးခေါ်သွားတယ်ကျုပ်တို့ကြတော့ဘယ်သူ့ကိုမှမခေါ်ရဒါမှတရားလာပဲဘုဒ္ဓမြေဖြစ်သူစကားကြတော့ဘုဒ္ဓဖေတင်သွားသည်ဟုတ်တယ်ဒါမတရားသူလည်းအလကားကိုလည်းအလကားသွားရတဲ့ခီးမှာသူတို့ကလူဘိုခေါ်တယ်ဆိုတော့တက်တက်ကြောတာပဲအဲ့ဒီတော့ဘယ်လိုလက်စားချေရမှာလဲအိုးတော့ကျုပ်တို့မှလည်းဦးစင်းမျိုးတွေရှိတာပဲသွားလျှောက်ပြီးရအောင်ပြင်ရတာပေါ့သူတို့လည်းဆရာတော်တပါးဆိုတို့လည်းတပါးပေါ့အေးဟုတ်တယ်ကျေးရှိုံသွားပင်ကြအောင်ဘုံကြောင်လမ်းညွှန်ရှာအောင်အာလုံးတရင်ယုံနဲ့ဖြစ်ကုန်၏ထို့သူငဘိခမ်းမှနားထောင်နေသောအောင်ထက်ရေတမမနှင့်ဖြစ်နေသည်ဟနီမွန်ခီထွက်လာတာကြာလေလူများလေးဖြစ်လာပြီဒီတိုင်းဆက်သွားနေရင်အခြေအနေဟန်တော့မဟုတ်တိုင်းပြည်တဝက်များပါလာဖို့ရှိသည်ဂျိုတင်ချိန်ထားသောနေရာများကိုဖြတ်လိုက်ကြကားမှဒေါ်ကကြာပြီလို့မည်ထို့သူဖြတ်လိုက်ရင်လည်းကျင်းစင်စရာဟန်နီမွန်ခီကနှမျောစရာရှစ်ဆက်တို့ရမီလားနောက်ဆုတ်ရမလားမဝေခွဲနိုင်သည်ဆက်သွားလင်းလဲမစီမဆိုင်သူများဤနိုင်ကျင့်ကျင်လဲခံရပေုံမီသူခက်ကြညာကောင်းခါလိုက်သည်ကောင်းထက်ကောင်းထက်ခေါ်တန်ကြတော့အောင်ထက်ကောင်းထောင်သွား၏ကောင်းထက်ကောင်းထက်ရှိလားဇော်မောင်ဤခေါ်တန်ထို့ကြောင့်ရှိတယ်ကိုဇော်မောင်ဘာလဲကြောင်လေးဆုံးမီလားအောင်ထက်ဤစိတ်ပြက်လက်ပြက်စကားတကူဇော်မောင်ကအာမဟုတ်ပါဘူးဗျလာပါအောင်ခင်ဗျားကိုပြောစရာရှိလို့ပါအောင်ထက်စိတ်ပြက်စွာပင်ပြင်ထွက်လိုက်သည်ကဲဘာလဲပြောဘာပြောမလို့လဲဘယ်သူတွေထွက်လိုက်တာလဲဇော်မောင်ကဆောင်းကြောက်ထိုင်ရင်ပြောသည်ဇော်မောင်လည်းအောင်ထက်ကိုကြည့်ပြီးကျွန်တော်လည်းခင်ဗျားကိုကြည့်ပြီးအားလဲနာတနာလဲတနာလိုက်ပြီဗျအောင်ထက်ငုံမမဲနဲ့ဘာမှမပြောနိုင်ခင်ဗျားခုဖြစ်နေတာခင်ဗျားမိမရဲ့အကြောင်းမှဂျိုလီကြောင့်ပဲမဟုတ်လားအောင်ထက်မမမဲနေပြီခင်ဗျားတည်ရတာနဲ့ဗျာမင်းနေရသေးလားဇော်မောင်အောင်ထက်နာကတ်လာသည်ဒီမှာခင်ဗျားကိုကျွန်တော်ပြောပြမလို့ဗာလေးဗျာ
ဘာရှုပ်မှလဲမရှုပ်ပါဘူးဒီမှာခမည်းမိမရဲ့ကြောင်မဂျူလီဖြစ်နေတာတကယ်တော့ရင်ကျက်ရောကမဟုတ်ဘူးဟေးအောင်ထက်ကောင်းထောင်သွားသည်ဘာပြောတယ်ဇုံမောင်ကအတန်တူလို့ဖြစ်ဟုတ်တယ်ဗျခမည်းကြောင်မကရင်ကျက်တာမဟုတ်ဘူးအောင်ထက်ကဇုံမောင်ကိုလက်ညှိုးပြန်ထိုးပြီးခမည်းပဲကြောင်မကိုရင်ကျက်ဖြစ်နေတယ်ဆိုပြီးပြောတယ်လေဇုံမောင်ကကောင်းကြီးရင်အေးဟုတ်တယ်ဒါအစကားဖြစ်ပြောရတာဒါဆိုရင်လိုချင်တဲ့ယောဂါအပြဘာအောင်ထက်ထအောင်ဒီဇုံမောင်ကဟုတ်တယ်ဗျကျောင်းမကအသက်လည်းကြီးပြီးလင်မရတော့ခနိုင်မမိုက်နဲ့ငောင်းနေတာနောက်ပြီးဒီလာကသူတို့လာလေပြသူလာဟင်းဒါဆိုဟုတ်တယ်ဗျကျောင်းမကိုလင်ပေးစားလိုက်ရင်နေပြန်ကောင်းသွားလိမ့်မယ်နေကောင်းသွားရင်နေကောင်းသွားရင်ခင်ဗျားတို့ဟန်နီမူးခီးမှာကျွန်တော်မလိုတော့ဘူးလေခင်ဗျားမလိုတော့ရင်ကျွန်တော်အိမ်ပြန်အဖွားလဲပြန်မယ်အဖွားအိမ်ပြန်အဖွားအိမ်ပြန်သူ့မြေလဲပြန်မှာပေါ့သူ့မြေပြန်ရင်သူ့မြေကပြန်ရင်သူ့ငွေချင်းလဲပြန်မယ်သူ့ငွေချင်းပြန်ရင်သူတို့မိဘပြန်မယ်ဟိုဗျာမင်းနိုင်ရောအစုတစ်ခုလုံးမှာပြန်ရမယ်ဟင်ဒါဆိုဆရာတော်ဖျားလဲသူတို့ပြင်ထားတာမို့သူတို့နဲ့ပဲခီးဆဲရမှာပေါ့ဟာအောင်ထက်ဝန်သားအရာထားအော်သည်နောက်ဇောမောင်ပြေးဖက်ပြီးဂျေဇူးပါပဲဗျာဂျေဇူးအဲ့ကြောင့်မှလင်းရဖို့ဘယ်လိုလုပ်ရမှာလဲဇုံမောင်တစ်ချက်စဉ်းစားပြီးလင်းရှာပေးရမှာပေါ့လင်းရှာပေးရမယ်အောင်ထက်လိုက်လံရည်ရွယ်သည်ဇုံမောင်ကဟုတ်တယ်သူ့ကိုလင်းရှာပေးလိုက်ရင်သူဘယ်လန့်ဆန်းဆန်းဖြစ်သွားလိမ့်မယ်ဒါဆိုအောင်ထက်ဘေဘီဝေးကြည့်ရင်ဘယ်မှာရှာမလဲဗျဇုံမောင်ကခေါင်းကုပ်ပြီးအဲအဲ့ဒါတော့ဘယ်သိအောင်လဲဗျကြောင်တိလူမျိုးရှိတဲ့အိမ်ရှာမှာပေါ့ကြောင်တိလူမျိုးဟုတ်တယ်လေဒါမှဒုတနာတော်မဖြစ်ပါ။အော်ကြောင်ဦးတော်ဒုတနာတော်ဖြစ်မှာကြောင်နေလေ။ဒါဖြင့်မြင်းမြန်ရှာမယ်လေ။သွားရအောင်။လုံးနေတော့ကောင်ထက်ကိုဇော်မောင်ကပခုံးပြန်ဆွဲသည်။နေပါအောင်။ခမည်းကြောင်မဂျူလီကိုခင်းလက်ထဲကဘယ်လိုယူမှာလဲ။ဇော်မောင်စကားကြောင့်အောင်ထက်တွေ့သွား၏။ကြောင်မကလူလူလား။ကြောင်တိတကောင်ဖန်ခေါ်လာမရဘူးလား။ဟာဘယ်ဖြစ်ပါ့မလဲဖန်ခေါ်လာတဲ့ចောင်းទីကိုဂျိုလီကမကြိုက်ဘယ်ဖြစ်မလဲတော်ကြကုတ်ကြဖက်ကြနဲ့မှုပါကြီးသွားမင်းဒါဆိုចောင်းမခေါ်သွားမှာပေါ့သူ့ចောင်းမကိုလင်းပေးစားမယ်ဆိုထားတတ်ကုန်မယ်နော်ဒါလည်းဟုတ်သည်ခင်ကသူ့ចောင်းမကိုဘလောက်ချစ်တယ်ဆိုတာသူသိဆုံးចောင်းမကိုလင်းပေးစားဖို့ခေါ်သွားပြီဆိုရင်တက်ပြီးတော့ပြေးသွားနိုင်သည်ထို့ကြောင့်ဒါဖြင့်ဒီလိုလို့ចောင်းဆေးဝယ်မလို့ចောင်းမပြပြီးဝယ်ရမယ်လို့ပြောရင်အောင်ထက်စကားကိုဇော်မောင်မျက်မှောင်ကြုတ်သွားသည်ခမရခင်ကယူမမလားကျွန်တော်ပြောရင်တော့ဘယ်ယူမှာလဲခမရကကြောင်းဆောင်မယ်ခမရပြောရင်ယူမှာပေါ့ဇော်မောင်တွေ့ဝေးသွားပြန်သည်အတန်ကြာမှအေးဗျာခမရအတွက်ကျွန်တော်စူးစမ်းပေးပါမယ်အောင်ထက်လက်ဥပချီမတက်ဝမ်းသာသွားသည်ယေရှုတင်လိုက်တာဗျာယေရှုတင်လိုက်တာခမရယေရှုဒီသက်မမေ့ပါဘူးတကယ်ပါဇော်မောင်ကတော့သိပျော်ရှင်မှုမရဂျူလီရဲ့ဘာလို့နေမကောင်းဖြစ်နေတာလဲ။လည်းလည်းဆန်းဆန်းနေပါ။နေနေမကောင်းတော့မမလည်းဘယ်စိတ်ကောင်းမှလဲ။ဘာဖြစ်လဲ။ပြောစမ်း။ဂျောင်းလေးကတော့သူ့စကားကိုနားလည်လား။နားမလည်လားမသိ။ညောင်နေထအောင်သည်။ရင်ကျက်တာလား။နှလုံးအောင့်တာလား။မမကိုပြောစမ်း။ဂျောင်းလေးကခင်းလက်တဲ့ခွေပြီးပြောကြနေသည်။သူတို့ကိုကြည့်၍ဇုံမောင်ကအနာကပ်သွားပြီ။မခင်။ဩဆရာ။လာလီ။ဂျူလီလေးကိုစီထုတ်ဖို့လား။ဇုံမောင်ကအနာကပ်သွားကကြောင်လေးကိုစမ်းကြည့်ပြီးမခင်ကျွန်တော်ပြောစရာရှိလို့ခင်ကဇုံမောင်ကိုမော်ကြည့်သည်ပြောလေဘာပြောစရာရှိလို့လဲခိုးလေဇုံမောင်ကခေါင်းကုပ်သည်ပြောရခင်နေသည်ပုံဒီလိုလေဂျူလီကကျွန်တော်စိတ်ထိုးနေုံနဲ့ကအချိန်နဲ့တိတ်မထူချောင်းဘူးလားဒါကြောင့်သူ့တွက်ပို့ပြီးကောင်းမအောင်ဆေးဝယ်ဖို့ဂျူလီကိုခဏငှားလိုက်ပါလားရှင်ဇုံမောင်စကားကြောင့်ခင်ရေလူပြီးသွားသည်။နောက်မှသတိရပြီးကြောင်ကြီးကိုပွေ့ချီကဟင်ဂျူလီကိုငှားရမယ်။ဘာလို့ငှားမှာလဲ။ဇုံမောင်ကပြပြတယ်ဖြင့်မဟုတ်လေ။အဲ့ဒီစေကယောဂခံစားနေရတဲ့ကြောင်မပြပြီးမှဝေးရမှာမလို့ပါ။ခင်ကဇုံမောင်ကိုစိုက်ကြည့်သည်။အတန်ကြာဒေါသတန်ဖြင့်ဒါကောင်ထက်အကျံမဟုတ်လား။မဟုတ်ပါဘူး။ကျွန်မကြောင်လေးကိုယူပြီးတခြားနေရာမှာတွားပြကြမှာမဟုတ်လား
မဟုတ်မဟုတ်ပါဘူးဗျာသူ့ရဲ့အနီမူခီကိုလွတ်လပ်လပ်သွားစေချင်လို့ဂျိုလီကိုသွားပြစ်ခိုင်းတာမဟုတ်လားကျွန်တော်ပြောတာနားထောင်ပါအောင်ဗျာနားထောင်ပါအောင်ခင်ပြောင်းရင်ကြသွားပြီဆောင်းမောင်ကဒီယောဂမျိုးနဲ့တင်းတော်နေစေရှိပါတယ်ဒါပေမဲ့အဲ့ဒီဆေးကိုလူတွေကဝယ်ပြီးတခြားနေရာမှာသုံးကြလုံးလို့ယောဂရှိတဲ့အကြောင်းကိုမပြရင်မရဘူးအဲ့အကြောင်းမှာခင်ဆောင်းမောင်ကိုအသေးချပြန်ကြည့်သည်ကြောင်လေးအမြန်ကျမ်းမာစေချင်အဲ့ဒီမျိုးကိုလက်ခံပါခင်စုံမောင်ကိုကြိုင်ကြည့်နေသည်အတန်ကြာမှလက်ခံသွားဟန်နဲ့မြတ်တော်ပုခတ်ပုခတ်လုပ်ပြီးဒါဖြစ်လည်းပြီးရောလေဂျိုလီကိုခဏတော့ထည့်ပေးလိုက်မယ်ပြန်ပါလာအောင်တော့တောင်းယူအကယ်၍ပြန်မပါလာရင်ကျမရှင့်ကိုတရားစွဲမယ်ဟုတ်ဟုတ်ကဲ့ပါစိတ်ချပါဗျာခင်ကဂျိုလီကိုကြောင်ထက်ထားသောချင်းလေးနဲ့ထည့်ပြီးအတိချပင်လှပြင်ပေးလိုက်သည်ပြန်ပါလာအောင်ခေါ်ခဲ့တော့တရားစွဲမှာနော်အတန်နဲ့မှကြားတယ်ကြားရ၏စောမောင်နှင့်အောင်ထက်ကြောင်ချင်းလေးဆွဲပြီးရက်ွက်ပတ်နေကြသည်ကိုမကျွမ်းကျင်သောဒေတာမှုဘယ်နာကြောင်ရှိမှမသိရဟိုအိမ်ရှိနူဒီအိမ်ရှိနူကြည့်ရတာလည်းမောအချို့ကြောင်များတော့လည်းတွေ့ပါရဲ့အခြေမြင့်မရှိဘဲလမ်းမပေါ်ပေတည်နေသောအကောင်များအချို့ကလည်းမိမရှိပြီးသားကြောင်များသာဖြစ်နေ၍အလုံးမဖြစ်ဒီကြားနဲ့တရိတ်ဆန်ဆောင်စောမောင်ကစည်းစားကြောင်သည်ဒီကောင်ကရုပ်မချုံကလေးမွေးရုပ်ဆိုးလိမ့်မယ်ဒီကောင်ကမျက်လုံးကနာမမြင်ဘူးမကြခင်နောက်မိမှယူမဲ့ကောင်မလုံနဲ့ဒီကောင်ကမြက်ပတ်တယ်ကိုနဲ့မတင်ဤသို့ဖြင့်ရှာရင်ရှာရင်မြို့ပြင်ခြံဝင်းကျကျတွေကြောင်ကြီးတကောင်ကိုတွေ့ရလိမ့်သည်ဒီကောင်မဆိုဘူးပြရုပ်လည်းတန်တယ်အရွယ်လည်းကောင်းတယ်ဒီကောင်နဲ့လေးစားကြည့်ရအောင်ဖြစ်ပါမှာဗျာတော့ကြဂျိုလီထွက်ပြေးသွားမှာဖြင့်ဇော်မောင်ကအောင်ထက်ကိုဝေးကြည့်ရင်ဒီလိုပဲစွန့်စားမှာပေါ့ဗျာတပ်ပြီးတက်တာကာမတကောင်ပေါ့เออทบิโรเลยไล่พันอ่ะบ่ซอมองสีดันจามาจองพี่หน้าตัวกาจูลีโฉบีไล่ดิญาวจูลีออเดนตะเผ่มาจองทีก้าวถองตัวดิญาวตะเผ่จองนี้มาเลยญาวนั้นเปลี่ยนไปญาวจูลีก็มาทันไปเหล็จีดิญาวบอตะเผ่จองทีโผทันไปเด้ญาวจูลีออเดนจองตัวอีดาวจ้ารอသောမောင်ကဟိလူဟိလူဒါအလုပ်ဖြစ်တော့မယ်အတန်းပြလာလာရှောင်းလေးအောင်ရှောင်းလေးကလူမီရှက်တတ်လေပြတော့ကြကျုပ်လူကြည့်နေလို့အလုပ်မဖြစ်ပဲနေမယ်လာလာနေတော့တည်း၍အုပ်နေရတော့ပြေပုံလိုက်သည်နေကဆောင်းကြီးရှောင်းကဥတုကိုမမီရာတီသာတည်ခေါ်ရနေဝန်အနောက်ဘက်စွန်သည့်အထိမိသက်ကအိုးအဆွဲတယ်လို့တညောင်ညောင်တဝောင်းဝောင်းကြားနေရစေစင်ရင်ဥပေါ်ခြေကနာသောမိဒန်ဆွဲများကနားထဲမှတစ်ဆင့်အသေးစီတို့ထုတ်ချင်ခတ်နေ၏ကိုယ်တိုင်နားပိတ်ထားသောညာကြားနေရစေအချို့စာစုများကဆိုကြ၏နေဝန်ကနောက်ဖက်ကန်းသို့မေးတင်ပြီးဆို၏ရှာကြံစဉ်းစားတတ်ကြသောစာစုများပြီးနေဝန်ကြီး၌ပင်မေးစေရှိကြောင်းသူတို့မလို့ရှာဖွေတွေ့ရှိသည်ပဲအချို့ကလည်းနေဝန်ကြီးကြီးရှက်သွေးဖြာသောလူမပြူ၏ဘာဖြစ်သဘောရဲ့ရဲ့တို့နေဆိုကြပြန်သည်ရှာကြံမြတ်သောစာဆိုပြီးနေဝန်ကြီးတွင်ဘာပြင်ရှိချောင်းမူလဲသူတို့ပဲမြင်ပြန်၏ကျန်တာကိုတော့မမြင်ကြမျက်လုံးနှာခေါင်းနဲ့ကြံစိတ်ပိုင်းကိုမမြင်ကြဆိုရတော့မေးစင်းနဲ့ဘာပြင်သာပါသောနေဝန်ကအနောက်ဘက်ယူရှာပြီးသို့တော့မိမငိမ့်သေး၍မိသက်ကအော်သင်ကကြားနေရစေမိသက်ကနှစင်းခေါင်းချင်းဆိုင်၍ရေပြန်နေကြစေဖြင့်မှတ်ချက်မကြလို့သူနာပိတ်ထားလေအောင်ထက်မှာတတိစင်စေအေကံဖြစ်ပါတော့ညာသူဤမိမကြောင့်မလင်းရရဲ့အတွက်သူများအင်ချံအုပ်နေရန်ပြီးငုတ်တုတ်ကလေးထိုင်နေရရှာသည်ဇော်မောင်ကလည်းခီသူမဟုတ်ပါတိမွေးခုဖြစ်တော့ညာအင်းတဆောင်မိတပြောင်နဲ့နေနိုင်သူပင်အောင်ထက်လောက်မချမ်းသာတော့ညာသူ့အုံနဲ့သူ့ဆန်တော့တန်အောင်တော့ရှိပါသည်ယခုတော့သူလည်းသူတောင်းဝင်ကုသတော့ကြောင့်မလေးလင်းရရှိပြီးကျမရေကောင်းရေအတွက်သူများအုံနေရန်ပြီးငုတ်တုတ်ထိုင်နေရသည်ချန်ထဲမှာကလည်းတဝောင်းဝောင်းတညောင်းညောင်းနဲ့လူတွေလုံးအမြင်ကပ်လှသောထိုကြောင့်အော်တန်များကိုမရတာရှိလှစွာနာတော်တာဆင်နေရလေသည်ကျောင်းတစ်ကောင်ကလည်းမကြီးနိုင်စည်းနာချစ်ပွဲဝင်နေကြစေဇုံမောင်နဲ့အောင်ထက်တယောက်မျက်နှာတယောက်ကြည့်၍ပြုံးမဲ့ပြရမလားဖင်းမဲ့ရှုံထားမလားနားပဲပိတ်ထားမလားမဝီခွေနိုင်တယောက်ကိုတယောက်ကြည့်လိုက်ကြောချင်းက
စောင့်ရောက် highlight တွေဖြစ်နေမိကြသည်ဤသို့ဖြင့်နေပင်စောင်းလာပါပြီညောင်သားများလည်းတဖြည်းဖြည်းတို့သွားပြီသူတော်မဆုံးမမကဲဒီလောက်ဆိုရင်ခင်ဗျာကျောင်းမဂျူလီလည်းနေကောင်းလောက်ပြီတဲ့နဲ့သွားပြန်ခေါ်ရအောင်ဟုတ်ပါပြီခြံတွင်၌ကျောင်းမဂျူလီမှာမြက်ပင်များကိုလက်တန်းနှင့်ကုပ်လိုက်ကျောင်းဟန်ပြုပြီးခုံလိုက်နေပြုံးနေဇော်မောင်ကခြံစည်းကိုတန်းနိုင်လေးကညာဂျူလီဂျူလီချွတ်ချွတ်ချွတ်ဂျူလီတစ်ချက်ဝေးကြည့်သည်ပြီးနောက်သူ့မြက်ဖုံးနဲ့သူအလုပ်ပြန်ရှုပ်နေအောင်ထက်လဲမနေနိုင်တော့တန်းနိုင်လေးထားကင်မှာဂျူလီဂျူလီရေမင်းမင်းညောင်းကြားနေကြတန်းမှုဂျူလီညီတန်ပေးပြီးကောင်းထောင်ကြည့်သည်အောင်ထက်အတက်သွားပြီဂျူလီလာလာမိမိညောင်းဂျူလီပြေးလာသည်ညောင်းအနောက်ကကြောင်တီအော်တန်ကြတော့ဂျူလီအပြေးရက်သွားသည်ညောင်းအနောက်ကိုပြန်လှည့်ကြည့်သည်ညောင်းသူတို့ချင်းချင်းသာနားလည်မိဘာသာစကားညောင်းဂျူလီကအောင်ထက်ဘက်လှည့်အော်ပြီးချက်ကနေကြောင်တီဘက်ပြန်ပြေးသွားသည်ဂျူလီဂျူလီဟာလုပ်ပါဦးဂျူလီဂျူလီပြန်လာခဲ့ပါဦးဂျူလီသမီးရေဟေးသမီးလေးပြုတ်ပြုတ်ဘလို့မှပြန်ခေါ်မရတော့ဂျူလီကကြောင်တီညာသွားပြီးဂလူဤသို့မြူဤသို့လုံနေဒါအောင်ကြည့်၍သူတို့နှစ်ယောက်လည်းမျက်လုံးပြူသွားပြီးဟာဒုက္ခပဲဒုက္ခပဲခင်းနေတော့ 꽌တက်ပြီပြဿနာကတော့ကြီးပြီဟာဂျူလီမပိုင်ကျုပ်တော့တရားဆွဲခံရပြီဗျတရားဆွဲခံရပြီသွားပြီးဟေးလူရအောင်ခေါ်ပါဦးခေါ်နေတာပဲဗျာသူမှမလာတာမလိုက်ကျုပ်တရားရုံးရောက်မှာဗျခမရယူရမဟုတ်ဘူးကျုပ်လည်းတရားရုံးရောက်မှာဘာလို့လဲကွာရှင်းစာချုပ်လက်မှတ်ထိုးဖို့လေဟာသွားပြီဟေးဒါဆိုမင်းမြခေါ်လေဂျိုလီဂျိုလီသမီးလေးဂျိုလီရေမင်းမင်းဘလို့ခေါ်ကောဂျာမလီကသူတို့ကိုလှည့်မကြည့်တော့ထိုးကြောင်ဇော်ချွေးများပြန်သည့်အထိဥဒရိုင်းတန်နိုင်များခေါင်းညက်သည့်အထိဂျိုစာနီယာရှာသည်ကြောင်ကကြောင်ဝသာပူချစ်၍လူကိုတခြားတရဝါတခွဲမြင်နေရှာပြီသူတို့ဘာသာစကားမဟုတ်တော့ဂျူလီရေမိမိမိဆိုသောစကားကိုမမှတ်တော့တန်တန်ကြာခေါင်းညက်ပြီးခုနှစ်ဌာနဘာလို့လို့လုံနေသည်ကိုတော့မတီးတော့ဇော်ချေများနဲ့ရှီလျားသောလက်တံများကအကြီးရဆိုးပြစွာဟုပင်ထင်မြင်နေပေပြီကြောင်မကယခင်သူတို့နှင့်နေနေရ၍သူလူကိုလိုဟုထင်ခဲ့မှုသည်ယခုမျိုးတူတူနှင့်ခြေလူမိတော့ကထိုလူတော်များမှလွန်စွာကြည်ရဆိုးပွဲဖြစ်နေ၏ဟုတ်သားသူတို့လိုလဲခန္ဓာကိုယ်ပေါ်အမွေးတောင်များဖုံးမနေသူတို့လိုလဲနေရမထောင်သူတို့လိုလဲလေးပဲထောက်မသွားပဲဂလန်ဂလာနှင့်အကြည်ရဆိုးပြီးတောင်ထို့ကြောင့်ပေါင်းချင်းပေါင်းလင်းကြောင်ချင်းချင်းပဲပေါင်းပြီးဆုံးဖြတ်ချက်နှင့်ရှေးမှကြောင်ထီးကြီးချစ်စပွဲခေကြီးကိုပဲလက်တည်းလေးမဖွားတဖွားနှင့်ကုတ်ချင်ကြည်စေနေလိုက်တော်သည်ခိုးရုပ်စစိုးတရဝနကောင်ကတော့ဂျူလီရေမိမိမိဂျူလီရေသမီးလေးရေဟူသောမိဒံပေး၍ဇော်ချွေများချိန်မှတတ်တော့ကြသည်ထိအော်မြင်နေတော့ခေါင်းငိုက်ဆိုင်ချပြန်လာတော့အောင်ထက်နဲ့ဇော်မောင်ကိုမြင်တော့ခင်ရင်ဘက်ကိုဖိသည်နောက်မျိုးလုံးကြီးပြူပြီးဟင်ဂျူလီဂျူလီအောင်မလေးဂျူလီရဲ့လူမမြင်ခင်ကလေးကအတန်ကြာလိုက်၍မင်းအောင်တော့တွင်သွား၏ခင်ကဦးရဖာရပြေးလာပြီဟင်ဂျူလီဂျူလီရောဟင်ရှင်တို့ဂျူလီကိုဘယ်မှာသွားပြစ်လာလဲဘယ်မှာသွားပြစ်လာလဲမင်းအောင်သာတယောက်မျက်နှာတယောက်ကြည်ကြသည်ပြောလေပြောလေဂျူလီကိုဘယ်မှာသွားပြစ်ခဲ့လဲလို့အောင်ထက်ကကောင်းရံပြီးမပြစ်ခဲ့ပါဘူးမိမရဲ့အောင်ထက်စကားကိုခင်ကမျိုးလုံးပြူပြီးဟင်မပြစ်ခဲ့ဘူးဆိုဘယ်ရောက်သွားလဲဘယ်ရောက်သွားလဲအောင်ထက်တပင်ချပြီးဂျိုလီဂျိုလီလင်းနောက်လိုက်သွားလို့ပါကွာဟင်အောင်ထက်စကားကြောင့်ခင်ကြက်တည်တည်သွား၏ဘာရဲ့ဂျိုလီလင်းနောက်လိုက်သွားလို့အောင်ထက်နဲ့ဇော်မောင်ကောင်းကြီးဟုတ်တယ်ဂျိုလီအိမ်အောင်ကျသွားပြီထို့တော့မှခင်မျိုးလုံးပြူပြီးဟင်ဂျိုလီအိမ်အောင်ကျသွားပြီဘယ်ကဂလီကချင်းနဲ့ကျလာတော့အောင်လေးစီကန်းလေးတခါလှုပ်မိပါတယ်တခါတည်းအိမ်အောင်တန်းကျလာအောင်လေးဂျူလီကအပြိုစစ်ပါတော့ဒီလိုစိတ်မျိုးမရှိပါဘူးမဟုတ်မှလည်းရရှင်တို့ဂျူလီကိုသွားပစ်ခဲ့ပြီးကျမကိုကြားကောင်းလာပြောနေတာမဟုတ်လားပြောစမ်းသူ့စကားကိုစုံမောင်ကလည်းတကယ်ပြောတာပါမခင်ရင်သွားတဲ့လမ်းမှာပဲရုပ်ဖြောင်းဖြောင်းကျောင်းကောင်နဲ့တွေ့လို့တခါတည်းဆင်းနေခဲ့တာပါ
ဟိုဘက်ကြောင့်ကလည်းရုပ်ရည်တွေမကအဆင့်တန်းမှမြင်တော့ကျွန်တော်တို့လည်းသဘောတူပြီးကြည်ကြည်နက်နက်ထားခဲ့တာပါ။ဇုံမောင်ကပါဝင်ပြောပေးနေ၍ခင်ကြောင်သားကြီးနောက်မှတတိယပြီးမယုံမယုံဒါရှင်တို့တမင်ညာပဲဖြစ်ရမယ်။ဂျူလီဘမလည်းသာပြောဂျူလီဘမနဲ့စစ်ချုပ်လိုက်ပါမိမရဂျူလီတကယ်ကိုအိမ်အောင်ကျသွားပါပြီ။သူ့ယောက်ျားကလည်းသူ့ကိုအိမ်တစ်ဆောင်မိတပြောင်နဲ့ထားမှာပါ။ကောင်းလေးရတဲ့အဆင့်ရှိပါရဲ့။သူတို့ရှင်ပြစကားကိုခင်မင်နိုင်သည်တန်ကြာမမယုံရှင်တို့ပြောသည်မကျွန်မယုံရအောင်ကျွန်မမအောင်တကယ်ဟုတ်တယ်ဆိုရင်ရှင်တို့ကိုယ်တိုင်လိုက်ပြမပြနိုင်လို့ကတော့ဆရာဝန်ရောယောက်ျားရောမယုံနေရစလုံးတရားဆွဲပြစ်မယ်နေရတာတရားမျက်နှာတရားပြန်ကြည့်မိကြသည်ကဲပြောမယုံတော့လည်းကြုံဘူးအောင်ပြတာပေါ့အဲ့ဒါအကောင်းဆုံးပဲလေသွားနေကြလမ်းမဟုတ်ပါပဲတခါသာရောက်ဘူးဒီမူလမ်းကအရှာရခဲ့ဤပထမသွားစဉ်ကကြောင်မပိုက်၍ကြောင်ထီးကိုသာကြည့်စားကြည့်သွားတော့လန်ကူကရေရေရမှတ်မိတော့ဘယ်ခွေးရမှလားမသိဘူးညာတော့ကောင်းတဲ့ကျွန်တော်မှတ်မိတယ်မဟုတ်သေးဘူးကိုစမောင်ကျွန်တော်ကဟိုးအုပ်နေရအနီကိုမှတ်ထားတာမထင်နဲ့နော်ညာပဲဖြစ်မှာကျွန်တော်ကဟိုးအိမ်စုကျိုးမှတ်ထားတာသူတို့နှစ်ယောက်ကိုကြည့်ရခင်ကရှင်တို့နှစ်ယောက်လိန်လဲပြပကြီးလိန်ကျမသမီးလေးကိုသွားပြပြီးအခုလမ်းပြောင်းနေမှဟုတ်လားသူမစကားကိုအောင်ထက်ကမဟုတ်ပါမိမရကိုတို့လည်းကိုစောနဲ့ကိုမှုဇဝေဇဝါဖြစ်နေတာပါမလို့ချင်းချက်ချင်းတွေ့အောင်ပြန်ရှာရှာနေတာပဲမိမရခဏလေးစိတ်ရှိထားအေးမတွေ့လို့ကတော့နေရောက်လို့တရားစွဲမယ်ဂါရစီနဲ့တုံယောက်သားရွာလေးနေကြသည်သွားနေကြမဟုတ်၍လမ်းကိုမနှဲရှာသည်နောက်ဆုံးတော့တွေ့သည်ဒီမက်ခင်ခင်ကကားပေါ်မှဆင်းသွားသည်ဂျူလီဂျူလီရဲ့ညောင်းခင်တန်ကြတော့ဂျူလီထူးတန်ကြ၏အောင်လီဂျူလီရဲ့လာပါဦးမမစီကိုညောင်းမိဒံပြည့်ရင်ဂျူလီကခင်စီကိုပြေးလိုက်ခင်ကဂျူလီကိုတူတရအချင်းပြောစမ်းပါဦးဂျူလီရေတမီးလေးကိုသူတို့ကဒီမှာလာပစ်ထားတာမဟုတ်လားညောင်းဟင်အနောက်မှာအော်တန်ကြတော့ခင်ရောဂျူလီရောပြန်ကြည့်မိသည်ညောင်းဟင်ဟုတ်ပါသည်ကြောင်ထီးတကောင်ခင်နဲ့ဂျူလီကိုလာငေးကြည့်နေသည်ခင်ကဂျူလီကိုငုံကြည့်ပြီးဂျူလီဒါဒါတမီးချစ်သူလားညောင်းဂျူလီကမိတံပေး၍ခင်လက်ထဲမှာခုံဆင်းသွားသည်ညောင်းညောင်းဂျူလီကသူ့ချစ်သူကြောင်ထီးလေးနာတွင်သွားထိုင်ပြီးခင်ကိုပြန်ကြည့်သည်ဂျူလီရဲ့ခင်မျက်ရည်ဝိုင်းသွားသည်ဟုတ်ပြီလိမ့်မည်ငွေကလေးကငွေလာသည့်ကြောင်လေးတန်ရည်ရောင်းမှထားခဲ့ရသည်မို့စိတ်မကောင်းဖြစ်ခြင်းစရာဂျူလီမမနဲ့ပြန်မလိုက်တော့ဘူးလားဟင်ညောင်ဂျူလီကမိတံပေးပြီးခေါင်းခါပြနေတဲ့အောင်မှတ်မိသည်ဘလောက်ချစ်ချစ်မျိုးတူချင်းသာပေါင်ညာမိတာဂျူလီရဲ့မမစီလာပါအောင်ကွယ်ညောင်ဂျူလီလုံးဝမလာတော့အောင်ထက်ကခင်နာကပ်ပြီးတရားနဲ့သာဖြေပါခင်ရဲ့ခင်ဒိတ်စိတ်ရှိုက်တန်အောင်ထက်ခင်မခုံးကိုတူတရဖျင်းချိန်တန်တော့လဲခွဲကြရတာပါပဲခင်ရဲ့သူလည်းအရွယ်ရောက်ပြီဆိုတော့ကိုကြီးလေးလည်းစာလိုက်တင်ပါတယ်ခင်ရှိုက်တန်ကမဆုံးဘူးခင်ကသူ့ကိုတသက်လုံးအေးကြီးကြီးမွေးလာတာခုသူကအောင်ထက်တပြင်းချိုင်းကဲပါခင်ရဲ့သူကမှပြန်မလိုက်ချင်တော့လားသူ့ဘဝနဲ့သူရှိပါစေတော့ဂျူလီရဲ့ကဲတိတ်မောင်းသွားမှဆိုလို့သွားကြစို့ဂျူလီရဲ့ခင်ကတော့ဝမ်းနဲ့လို့မူနေတော့သို့တော့သူလည်းဘာမှမတတ်နိုင်တော့ဒရိဆန်ကသူ့ဘာသာဘဝနဲ့သူရှိနေပြီပဲထိုကြောင့်စိတ်ကိုလျှော့ပြီးမမနှုတ်ဆက်ခဲ့ပါဂျူလီရဲ့ကောင်းနေခဲ့တော့နော်ညောင်ဂျူလီကလည်းနားလည်သည်လားမိတံပေးအောင်ထက်မျက်နှာကဝမ်းနေချင်းကြောင့်ဆောင်နေရတော့လေလူကထခုံမိမတက်ဝမ်းသာနေရ၏ပြီးပြီးပွဲပြပြီးဒီကြောင့်ပါမလာရင်သူတို့ဟန်နီမွန်ခီကတာယာမီကိုကဲခင်ရဲ့မှောက်သွားပါလေဦးမယ်ဂျူလီကိုနှုတ်ဆက်လိုက်ပါဦးခင်ကမြေလေးစန်းစန်းနဲ့နှုတ်ဆက်ခဲ့ပါတယ်ဂျူလီကောင်းကောင်းနေခင်တော့ညောင်ကြောင်လေးကလည်းပြန်နှုတ်ဆက်သည်အောင်ထိတ်ရင်ထဲတွင်တော့ဝမ်းသာလို့မင်းဆိုနေခင်ကမတော်ချင်သွားချင်းခြေလမ်းမျိုးဩလူဆိုတော့လေတန်ရောစင်ကချက်ခဲ့တာကိုကားလေးကခက်ပြေးသာလိမ့်နေသည်ခင်ကမျက်စန်းစန်းနဲ့ဂျူလီစင်မပြေးလာမသိဘူးမောင်ရဲ့အောင်ထက်ကဝမ်းသာတဲ့ငုံမနဲ့ဖုံးပြီးပြီးအဆင်ပြေပါခင်သူလည်းနေတတ်မှာပါစိတ်ရဲ့ကြိတ်ပျော်နေမိသည်
ခိုးရောက်သည်နှင့်မင်းနိုင်တို့လင်များကိုအရင်မောင်းချမိ။နောက်မှကျန်သူများကိုဖြည်းဖြည်းချင်းခင်ကအနောက်ပြန်နေရင်ဒီလိုမှသိရင်သူတို့အင်ရှင်စီအသေးချအပ်ခဲ့ပါလေ။အခုအောင်ထက်လန်သွားပြီးကားကိုအရှိန်နေငယ်မြင်လိုက်သည်။ဒေါ်ကြခင်ကပြန်လက်ခိုင်းနေမှဖြင့်နှုတ်မှလည်းစိတ်ချပါလေခင်ဂျူလီယောက်ျားပုံကြည့်ရတာကြောင်ချစ်တဲ့အိမ်ကပုံမှာပဲစုံမောင်ကပါဝင်ရေးဟုတ်ပါတယ်မခင်ရဲ့ကြောင်ကြည့်ရနဲ့တိတာပါလေဂျူလီကန်ကောင်းပါလားဆိုရင်လိုပါရှင်ဆိုရင်လိုပါဩဂျူလီဂျူလီဟင်ဂျူလီဂျူလီရုတ်ရက်ခင်ကထောက်အောင်တော့အောင်ထဲပင်လန့်သွားသည်ဟင်ဘာဖြစ်လို့လဲသူ့စကားကိုခင်ကထိုင်ရမှပင်ထားပြီးဂျူလီဂျူလီဟုတ်မဂျူလီဟင်အောင်ထဲမျိုးလုံးကြီးကဘာမှလဲဘာမှလဲဟိုမှာအနောက်မှာနောက်မှာဂျူလီပြေးလိုက်ရတယ်ဟင်အောင်ထက်လက်ပြီးပြန်လှည့်ကြည့်လိုက်ပြီဟာဟုတ်ပါသည်တခင်ကနောက်အတင်းပြေးလိုက်လာတော့ဂျူလီဂျူလီကိုမြင်တော့ခေါင်းတစ်ပန်းကြည့်သွားသည်ဟာရုတ်ရက်ကီယာချင်းပြီးလီဗာနေရပြင်စင်ရက်လေရက်ကားရက်လေဟိုမှာဂျူလီပြေးလာနေပြီဟင်ခင်ကြီးအော်တယ်အောင်ထက်လက်ကြောက်ပြီးဘရိတ်ဆောင်းနေမိလိုက်သည်ကျူကားလေးရှင်ကတုံ့ငနဲ့ခင်ကကားပေါ်ကကမန်ကနရေးစင်ကြီးဂျူလီသမီးဂျူလီညောင်ကျောင်းလေးကလည်းသူမအရင်ဝင်နဲ့ရေးဝင်လိုက်ညောင်ခင်ကသူ့ကျောင်းမလေးကိုဖဲကဂျူလီကမမနဲ့မခွဲဘူးမဟုတ်လားမခွဲဘူးလားညောင်ကျောင်းလေးကလည်းတနာစပွဲညီတယ်ပြီထို့ပြင်ညောင်ဟင်နောက်ထပ်ညောင်ကကြား၍အလုံးအံ့အတင်းသွား၏ဟုတ်ပါသည်ဂျူလီနောက်ပြေးလိုက်လာတော့ကြောင်ဖြီလေးကြောင်ဖြီကိုမြင်တော့အာလုံးကြောင်နေပြီဒါကိုခင်ကအဝမ်းသာပြီဟဲဂျူလီကမမနဲ့လည်းမခွဲနိုင်ချစ်သူနဲ့လည်းမခွဲနိုင်လို့ချစ်သူကိုခေါ်လာတာလားညောင်ညောင်ငကောင်လုံးကဟုတ်ကြောင်မှန်ကြောင်ထောက်ခံကြ၏ခင်ကကြောင်ဖြီလေးကောင်ကိုပုတ်ပြီးဒီလောက်တော့မခွဲနိုင်လဲမမခေါ်သွားမှာပေါ့ဟုတ်လားသူတို့ပြောနေစဉ်အချိန်တွင်ပြေးလိုက်လာသောခြေတံများဟာခင်တို့ရဲ့မြို့သမီးတရားဘရက်ဘစ်ဘရက်ဘစ်နေပဲလျှောက်ပြီးဟင်ကြောင်တော့ပြေးလိုက်လာရင်ကြောင်ပိုက်ထားသောခင်တို့ကိုမြင်၍အံ့အားတင်သွားပုံရ၏နောက်သူ့ကြောင်ထင်းကိုသူပိုက်ပြီးရှင်တို့ကဘာသူတွေလဲဘရက်ဘစ်ကိုဘာလို့ခေါ်သွားတာလဲခင်ကလည်းသူ့ဂျိုလီကိုသူပိုက်ပြီးကျမတို့ခေါ်လာတာမဟုတ်ပါဘူးရှင်ကြောင်ကြီးကလိုက်လာတာပါကျမသားလေးကိုကြောင်ထီလို့ခေါ်ပါနဲ့သူမှလက်မရှိရဲ့ဘရက်ဘေးတဲ့ရှင်ကြောင်မလာတာဘာကြောင်မလဲသူ့နာမည်ကဂျိုလီရဲ့နာမည်ပြည့်စုံကအင်ဂျလီနာဂျိုလီအေးတဲ့ကြောင်ချင်းကရန်နေသည်သို့တော့ဘရက်ဘေးနဲ့ဂျိုလီကဖူးစာဆုံနေပေပြီအမှန်တော့သူတို့နှစ်ယောက်ဟာမစ္စတာအန်မစ္စကြမဆုံရမှာအခုကြောင်ဘွားတဲ့ကဆုံနေပေပြီဒါနဲ့ညီစမ်းပါဦးကျမရဲ့ဘရက်ဘေးနဲ့ရှင်ဂျူလီကဘလို့ဆုံရတာလဲရိုက်ခွေမှာဆုံရတာလေအဲလေဖြစ်ကဒီလိုပါဖြစ်စဉ်အစဆုံးတည်တော်ဇုံမောင်ကရှင်းပြလိုက်သည်တော်မှခင်လဲသဘောပေါက်ပြီဟင်ဂျူလီဖြစ်နေတာကလင်းလိုချင်နေတဲ့ယောဂါပေါ့ဒါကိုဘရက်ဘစ်မိခင်ကလဲဟဲကျမရဲ့ဘရက်ဘစ်ကလဲအဲ့ဒီလိုမျိုးပဲအဲခုတော့ကောင်းသွားပြီထင်တယ်လေးနိုင်ခုန်နိုင်နေပြီနေရာတော့အနေငယ်သဘောတူညီမှုရတာဒီသဘောဒါဖြင့်လည်းနေရလို့နေကောင်းသားရှင်ရဂျူလီကိုထားခဲ့လိုက်လေချက်ချင်းသဘောထားပြန်ကွယ်သွားပြီ။ဟိုဘလို့ထားခဲ့လို့ရမှာလဲရှင်ဘရက်ဘစ်သာထက်ပေးလိုက်။ဟိုကလည်းသူ့ကြောင့်ထီးသူပတ်ပြီ။ဟိုကျမသားဘရက်ဘစ်ကိုဒီတိုင်းမထက်ပေးနိုင်။ကျမသူမိခင်ဝမ်းကကျုပ်ကလေးကတိူတရားမွေးထားတာ။အောင်းမယ်။ကျမသမီးဂျူလီကိုလည်းကြည့်ပါဦး။ရှင်မွေးမိမလား။လက်မွေးမိမလား။ထူးစင်ပါပဲ။မိချူဘာဖြစ်နေရလဲဟေ့သူတို့နာပြေးလာတော့လူတူအောင်ထက်တို့အရွယ်လောက်သာရှိပြီဘရက်ဘစ်မိခင်ဝေးကြည့်ပြီကိုကျော်ဒီလိုလာပါဦးကိုကျော်ဆိုသူမှပြေးလာသည်အနာရောက်တော့ဘာဖြစ်တာလဲပြောမိချူဘာဖြစ်ရမှာလဲကိုကျော်သာဘရက်ဘစ်ပေါ့အခုမိမရနေလို့သူသူမျက်လုံးပြူးသွားသည်ဟင်ဘရက်ဘစ်ကမိမရလို့သူ့မိမဘာလုပ်လဲဒီမှလေဂျိုလီတဲ့ဟင်ဒါဆိုဒိုဘရက်ဘစ်ကိုဂျင်နီဖာအနာစတန်နဲ့စေးစားထားတာဘယ်လိုလုပ်ရမှာလဲအဲ့ဒီစေးစားပွဲကိုဖျက်ရမှာပေါ့ဒါဆိုဂျူလီနဲ့ကရောအဲ့ဒါကိုပြောတာပေါ့မတ်ချူမူမမဲဖြစ်သွားသည်
ဘရက်ဘစ်ကဂျိုလီကိုမခွဲနိုင်ဟုတ်ပါသည်ကျောင်းတော်ကောင်မှလူနှစ်ယောက်လက်ထဲမှာရှိနေရတော့တကောင်မူတကောင်မီယာကိုရှာနေလှမ်းရည်နေကြသည်ဒါကိုကိုကျော်ကမခွဲနိုင်တဲ့ဂျိုလီကိုခေါ်ထားလိုက်လေသူတို့ကလင်မယားဖြစ်နေပြီပဲရောင်နောက်စရုံးပအားမှာပေါ့ဒါကိုခင်ကလည်းဟိုကျမတို့ဂျိုလီကိုဒီလိုတော့မထားခဲ့နိုင်ပါဘူးဂျိုလီနဲ့မခွဲနိုင်လို့ကျမတို့မြန်မာပြည်တစ်ပတ်ဟနီမူးထွက်တာတော့ခေါ်လာတာခုနှစ်ယောက်တရားမျက်နှာတရားပြန်ကြည့်ကြသည်ပြီးနောက်မိချူကလည်းကျမကလည်းဘရက်ဘစ်ကိုမခွဲနိုင်ဘူးမွေးကလေးကအရေးကြီးကြီးကြည့်လာတာသတ်သမီးမရလို့ဒါရင်လိုချစ်လာတာနောက်တော့ထမွေးပေါ့ရှင်မွေးပါလားနေရောက်တာထုတ်ကိစ္စနေတော့မချုံနိုင်ကြပြန်ဖြစ်နေသည်အတန်ကြာမှကဲဒါဆိုဘယ်လိုလုပ်ကြမှာလဲဒါကိုနဘေးကစိတ်မရှိတော့တော့အောင်ထက်ကထားခင်ထားခဲ့မထားခဲ့နိုင်လဲခေါ်ခဲ့ပေါ့ခင်ခင်ကကြောင်လေးကိုပိုက်ပြီးထားတော့မထားခဲ့နိုင်ဘူးဒါဆိုအောင်ထက်မျိုးလုံးပြူကပြန်သည်ခင်းသည့်အတိုင်းပဲရှင်တို့လည်းကျမတို့နဲ့အတူမြန်မာပြည်တစ်ပတ်လိုက်ခဲ့ပါလားအေးကိုကျော်နဲ့မိချူတယောက်မျက်နှာတယောက်ကြည့်သည်အောင်ထက်ကတော့နောက်မှခေါင်းကိုခက်ကြံကြံကုပ်သည်ခုနှစ်ယောက်ကလည်းစဉ်းစားနေပုံများသည်အတန်ကြာမှအေးကြောင်လေးတွေကလည်းမခွဲနိုင်မခွာရက်ဖြစ်နေပြီဆိုတော့သူတို့ချစ်ချင်းကိုတော့မခွဲချင်ပါဘူးအဲဒါပေမဲ့မတ်ချူကကိုကျော်ကိုပြန်ကြည့်သည်ကြောင်လေးစိတ်မချလို့ကျမလိုင်းလေကိုကျော်ကကဲကိုကျော်ပါလိုက်ခဲ့ဗျာအချိန်နေတည်တော့အောင်ထက်ကထောက်အောင်သည်သူလည်းစိတ်ရှုပ်နေပြီကိုဒါကိုကိုကျော်ကကိုကျော်လိုက်တာဟုတ်ပါပြီကိုကျော်အလုပ်တွေကအလုပ်တွေပါတည်ခဲ့ဗျာအောင်ထက်စကားကြောင့်ကိုကျော်ခေါင်းထောင်သွားသည်အလုပ်တွေတည်ခဲ့ရမယ်ဟုတ်လားဟုတ်တယ်အောင်ထက်ကခက်ပြက်ပြက်ပြောသည်ဒါကိုကိုကျော်ကမယုံကြည်ခံဖြင့်တကယ်လားတကယ်အောင်ထက်ကပြတ်သားနေသည်ဒါကိုကိုကျော်ကခေါင်းကိုဆက်ဆက်မြည်ရင်အင်းလေအလုပ်တွေတည်ခဲ့လို့ရရင်အဆင်ပြေတာပေါ့ဒါနဲ့ဘယ်ဟုတ်တက်ခဲ့ရမလဲကျွန်တော်တို့မြို့ဆောင်ကဘုံเจ้าမှာတဲတယ်မနဲ့အဲ့ဒီကိုပဲလာခဲ့ဒါပဲဒေါခင်ကလည်းမောင်ကြောင်လေးတွေခေါ်ခဲ့မယ်နော်သဘောအောင်ထက်လူနေရင်စကားနည်းလာဤဒါဆိုမနဲ့ကြမှာပြန်ဆုံမယ်နော်သဘောအာလုံကဘောပြန်တဲ့ကြသည်ခင်ကတော့ကြောင်နှကောင်ရွရွမြုံပြုတ်ပြောအောင်ထက်ကသာညောဝေါဝါညောင်ရင်မတဲမလာတော့ရင်တွင်ဖြစ်အတန်များကြောင့်အိယာရဲလူလိမ့်နေသောမင်းနိုင်တင်လာ၏တောက်ကြောင်ကြီးကလည်းလူလှဲ့ကုန်မပြီးတစ်ချိန်လုံးသူတို့လှဲ့ကြည့်ပဲသူစကားကိုကြားတော့ဘူတူမီခင်ကဟဲ့ဟိုရဝတာစီနင်ပါစကားပြောတာလေတဲနေတာဘုံကြောင်ဖြစ်ချင်တာကမပြောလိုက်ချင်းဒါကိုမင်းနိုင်ကလည်းမလျှော့ဒါဖြစ်ချင်လို့ဓာကြီးပင်ပန်းခန့်ခိုးလာတာဗျခင်ဗျားတို့ကလည်းကိုချင်းကိုမစားဟဲ့ကိုသမီးကိစ္စကိုချင်းစားစရာလားနင်သာချီချင်းမြင့်ရှိငါသမီးကိုတင့်အောင်တင့်တယ်လာတောင်းပါလားတောင်းမှုမပြောနဲ့ရုတ်ခန့်လည်းရှိရဲ့ပိုက်ဆံအရလွယ်မင်းလည်းတိရတော့လမ်းထိတ်ထွက်မတောင်းဝါသနာမပါလို့အေးနင်သာဝါသနာပိုင်းတောင်းသားကိုဖြစ်တယ်သူတို့စကားကိုမင်းနိုင်မိခင်ကပါပါလာပြီဟဲ့နင်တို့ငါသားကိုတောင်းသားနဲ့မနိုင်နဲ့တောင်းသားတိတ်ခါကြတယ်အဲ့လေငါတို့မျိုးတိတ်ခါကြတယ်မင်းတို့ကအလုပ်မရှိလို့ရှာညီကြီးလုံးကြီးကြော်ရောင်းနေတာအောင်းမှာရောက်ကောင်းနေတော့မင်းတို့မျိုးကြီးဝယ်စားတာတခါတလေတီးကောင်းတော့ထက်ခိုင်းသည်မင်းလုံးပြည့်ရဲဆိုလို့ထက်ခိုင်းတာအဲဟဲ့ကောင်မနင်းလုံးလာပြီနော်လုံတော့ပါဖြစ်လဲလုံတော့ငါလာပြီဟိနဖက်မျိုးထားပြီးရံဖြစ်နေပြန်တော့အောင်းထက်ကဝင်ပြီးတော်ကြပါဗျာကြောင်ကနာကြီးတာတစ်မျိုးခင်ဗျားတို့မျိုးတွေကတစ်မျိုးသူစကားကိုအမြဲအကြမ်းကကောင်းနေတော့ဘူဒူတို့အမိကဟင်ကြောင်ကတမျိုးတို့မျိုးကတမျိုးဆိုတော့ဓာတို့ကိုတသက်ခွေးမျိုးလို့ပြောတာပေါ့လေအောင်ထက်လည်းတီးမခံနိုင်တော့မပြောပါဘူးကိုယ်သာကိုထင်နေတာပါဟဲ့ခွေးကအကြော်ကြော်ရောင်းစားမလားဟဲ့စေးရီလို့လည်းဆိုတော်သည်ဤတွင်တစ္စကံထပြန်သည်အေးခွေးကစေးရီလို့တော့မင်းတို့မျိုးတွေပဲခံမှုလာထုံးနေရလေသူစကားကြတော့ကြော်စိုးဆက်ဆက်ခါသွားသည်ဒီမှာတို့ခမရစကားကိုစောင်းမပြောနဲ့ဒီမှာခံဝင်ထိုးနေရကြုတ်ကြောက်ပဲပါတာဒါကိုကျော်စိုးမီမပြောရင်းကလည်းခေတူမဟုတ်မို့ငါ့အကြသူ့ဘာသာသူခံဝင်ထိုးတာမင်းတို့အကျော်ဦးဒုံနဲ့ထိုးနေလို့လားကောင်မတို့ရဲ့အေးအကျော်ဦးဒုံနဲ့ဒါထိုးလို့ရမလားပေါင်ကြားညှက်ထားတဲ့ရောင်မနဲ့ဘာချပြစ်မှာပေါ့အာလုံးတိတ်ဟင်ထင်မှတ်မထားတော့အတိုင်းချ၍ကြောင်ကြီးရက်ကုန်ကြ၏မှတ်မိသည်အင်မတန်
ယူအေဘီစကားနဲ့တော့ဆောင်းစုံမှာအားလုံးတန်းစီပြီးဆေးထုတ်ပြလိုက်မယ်ညီဒီမတတုတ်မလုပ်တော့ဇော်မောင်ဆေးထုတ်လိုက်မှအားလုံးဒရိဆန်ဘောကရောက်သွားကြပြီလိမ့်မည်ဟိုကဒရိဆန်ဆောင်းကိုကြောင်မူလောင်မရမကအိမ်အောင်ချပီးခဲ့သည်ဆိုတော့လက်ဆကရှိပြီးသားတညောင်းညောင်းတောင်းဝောင်းနဲ့ကြောင်တန်းသာစူညံနေစေတညလုံးခင်ကဂျူလီနဲ့ဘရက်ပစ်ကိစ္စအလုရှုံနေ၍ညနေမှအေးရသည်ကျောင်းတကောင်ကလည်းသူတို့ဘာသာသူတို့တညောင်းညောင်းတောင်းဝောင်းနဲ့မို့ရှိသမျှလူများလဲဒေါ်ယူနီအိမ်မယာမနေ့လင်ခါနီးမှမိခင်နဲ့အိမ်မောကြာသွားရသည်အိမ်မောကြာ၍တိတ်မကြခင်ပါပဲစူစူညံညံတန်များကြောင့်လက်လူလာကြသည်မောင်မောင်အရှိမစူစူညံနဲ့ဘာတန်နေလဲမသိဘူးခုပါကွာတညလိုကျောင်းနေဆက်လို့မေးရမနေ့ကြတော့လေဘာလို့ဖြစ်နေရလဲမသိဘူးထားကြည့်အောင်ဆိုကထွက်ကြည့်လိုက်တော့ဟေးဟာတဲခုသောဘုံကျောင်းဝရရနေသောမိချုံနေကိုကျော်သူတို့ကခင်းနေအောင်ထက်ကိုလက်ထောင်ပြနှုတ်ဆက်သည်ခုနှစ်ယောက်ကလည်းကြောင်ပြီးလက်ပြန်ပြသည်ကိုကျော်နေမိချုံနောက်တွင်တော့အထုပ်ကိုတွေနဲ့အရွယ်ကောင်းလူအုပ်ကြီးလူကြီးမြင်တော့အောင်ထက်မြေလုံးကြီးကဟင်ဟင်ဒါဒါတွေကကိုကျော်ကအနောက်ကိုပြုံးကြည့်ပြီးခမရပဲပြောတယ်လေအလုပ်တွေတည်ခဲ့ဆိုအောင်ထက်ရောက်ခင်မှာမြေလုံးကြီးသွားကြီးဒါဒါဆိုဒါတွေကကိုကျော်ကပြုံးရင်ကျွန်တော်ကဘော်ဒါဆောင်ခွင့်ထားတာလေဟင်ဟာနေရောက်လို့စက်တည်သွားကြီးဘာပြောမှမသိတော့ဆရာကြီးလုပ်ပါဦးဒါတို့ကမှတဲရမှာလေဘယ်ကတည်းကမှလဲဆရာကြီးဟင်ကိုကျော်ကတော့ပြုံးပြီးခင်ဗျားစကားအတိုင်းကျုပ်အလုပ်တွေတခါတည်းတဲခဲ့တာမြန်မာပြည်တစ်ပတ်ပေါ့ဟာဟင်နေရာတာတတုံးများမလုံးများ၈တန်း၉တန်း၁၀တန်း၃တန်းတော့ဆိုတော့ကလေးများရာချီပါနေပြီအတန်ကြာမှခင်ကသတိရပြီးကိုအောင်ထက်ဗျာအောင်ထက်ရောင်ပြီးပြန်ထူသည်ခင်ကဒေါသတကြီးခါထောက်၍ဂျူလီကိုသွားပစ်လိုက်တော့ဟုတ်ထိုဖြစ်ပြက်ပြီးသုံးလခန့်ကြာသောအခါမင်္ဂလာပွဲတဲ့ဝတ်စုံချုပ်ပြီးမှစိတ်ကိုယ်တို့ချနိုင်သည်အခုမှပဲစိတ်အေးရတယ်မောင်ရဲ့မင်္ဂလာပွဲတစ်လျှောက်ဘာဖြစ်မယ်ဖြစ်မယ်တဖြစ်ဖြစ်နေဟုတ်ပါဘူးဒီရဲ့ခိုးပြေတော့ကလည်းခိုးပြေတော့မို့မင်္ဂလာဆောင်တော့လေမင်္ဂလာဆောင်မို့စိတ်ထင်နေရလားဘုဒ္ဓကသူ့စပင်နဲ့သူတက်ပြီးအေးရှေ့လျှောက်ဘာပြဿနာတွေကြုံရမလဲမသိဘူးနော်မင်းနိုင်ကဘုဒ္ဓနာသွားရေးမြင်သားစွာဝိဖက်ကရှေ့လျှောက်ဘာမှဖြစ်စေရပါဘူးကဲမနေ့ပြန်ဟန်နီမူထွက်ချိန်ကစပြီးသာသာရဖြစ်ပါပြီမင်းနိုင်စကားကိုဘူဒူကမျက်မှောင်ကျုပ်၍အင်းဟန်နီမူထွက်ဖို့ကာရောစီစဉ်ထားပြီလားမင်းနိုင်ကရေးဟာစိတ်ချပါကားကိုကြီးငါထားတဲ့အပြင်သွားမနေရအားလုံးမှလည်းဘုံကြောင်အဲလီဒဲကူကန်တွေအားလုံးကြိုတင်ချိတ်ဆက်ထားပြီးသားပါဘာမှမပူနဲ့အလုံးအစဉ်ပြေစီရမယ်ဘုဒ္ဓပြုံးသာသည်ဒါကိုမင်းနိုင်ကနောက်ပြီးငှားထားတဲ့ကားကရဲရတယ်တိကပိုင်ရှင်ကိုယ်တိုင်မောင်းပို့မဲ့အပြင်ဈေးလဲလျှော့ယူတယ်မတုံမတုံဟိသူ့စကားကိုဘုဒ္ဓကဟင်ဒါမျိုးဆိုတိတ်လည်လာပဲတိလားလူဆိုရေးလဲမချိုးပဲသူများကိုခိုးတယ်မင်းနိုင်ကစက်ပြေပြင်းနေကဲမနေ့ပြန်အတွက်ဂျူပြီးပူမနေနဲ့ဒီနေ့ကိုပဲပြပြပပအေးရအောင်အဲနေရအောင်ဘုဒ္ဓကပြုံးပြီးသွားလူစုဆိုပါဖြင့်မနဲ့ဝီလီဝီလီမှပင်အင်းရှိကာရတန်ကြာသည်တီတီတီကာရတန်ကြာသည်နှင့်မင်းနိုင်ထားပြီးဘုဒ္ဓရဲ့အင်းရှိမှဟန်နီမွန်းထွက်ဖို့ကောက်ပြီးနေတူလေပြင်ဆင်ရအောင်သူ့စကားကိုအရင်နိုးနေတော့ဘုဒ္ဓမှအားလုံးပြင်ဆင်ပြီးပါပြီမောင်ရဲ့မောင်ပြင်ဆင်ဖို့ပဲလိုတော့လားအောင်မယ်ကုမိန်မကဝရိယရှိနေဒါကြောင့်ချေရတာကဲမောင်မျက်နှာတက်လိုက်အောင်မယ်မင်းနိုင်လုပ်စရာရှိတာလုပ်သည်အလုံးပြီးမှကဲဘူတူရဲ့အစင်းနဲ့ဖြစ်ရင်သွားရအောင်အစင်းနဲ့မှဆိုနေရာသားပြောရှင်ပြီးအိမ်ထဲမှာထွက်ခဲ့သည်ဟောသူတို့ဟန်နီမူထွက်ရန်အတွက်ကားကအစင်းနဲ့ဂိုင်းနောက်တကားကိုဖွင့်ရင်တင်စရာပစ္စည်းများကိုတင်လိုက်သည်ပြီးမှလာဘူတူကားပေါ်တက်နေရာသားကားပေါ်ရောက်မှကားဆရာမောင်းလို့ရပြီပြောပြီးဟေးဟီဟီမင်းနိုင်တကြသောစကားဒါကိုကားဆရာကခဏလေးစောင့်ဟင်ကြောက်သူလိုအတန်ရှိတော့ကြောင့်မင်းနိုင်အံ့အတင်းနေသည်မတင်ငါလို့သွားကြည့်လိုက်တော့ကိုအောင်ထက်အောင်ထက်ကိုမြင်တော့မင်းနိုင်အံ့အတင်းသွားသည်နောက်ဂရုံကြီးအဖြစ်သွားတော့လေဘာစောင့်နေရလဲ
သူ့စကားကိုအောင်ထက်ကခက်တိတီဖြင့်ကျွန်တော်မိမစောင့်နေရလေ။ဟင်းမင်းနိုင်တုန်တက်သွားပြီ။နောင်မမခေါ်မခေါ်လို့မရအောင်လား။အောင်ထက်ကခေါင်းခါပြီးဘယ်ရမလဲဗျ။ကျုပ်မရှိရင်မိမတယောက်လည်းဘယ်ထားလို့ဖြစ်မလဲ။ဘူတူနဲ့မင်းနိုင်ဝဇက်တွေဟာပြီးတယောက်မျက်နှာတယောက်ပြန်ကြည့်သည်။အောင်ထက်ကအပြင်ကိုငေးပြီးဟောဟိုမှလာပြီ။ဟုတ်ပါသည်။အောင်ထက်မိမခင်ကသူ့ချစ်တော်ကြောင့်မှဂျူလီလေးပတ်ပြီးရောက်လာသည်။ကားပေါ်ရောက်သည်နှင့်စင်ငင်ပါရမောင်ရဲ့ခီးထွက်မှဆိုမှဂျူလီကနေမကောင်းဖြစ်ပြန်ပြီ။ခီးငုံမဲ့စကားဒါဆိုခဏစောင့်ဆရာကိုခေါ်ထားတယ်။သူစကားကြတော့မင်းနိုင်ခုံထမတက်ဖြစ်သွားပြီ။ဟင်ဆရာကိုခေါ်ထားတယ်။ခင်ကမင်းနိုင်ကိုဝေးကြည့်ပြီးဟုတ်တယ်ဆရာကသူ့ဖွာစောင့်နေတာ။သူ့အဖွာဖွာမင်းနိုင်တက်မလို့ဖြစ်သွားပြီ။မှတ်မိသည်ဆောင်ကသူ့ဘွားကိုတွေ့ရောက်လာပါသည်သူတို့နောက်မှာကအဖွားကြီးညီလေးခလေးပါပါလာပြီပါလာပြီအားလုံးကားပေါ်ခတ်တီးတက်လာကြသည်မင်းနိုင်ကအားလုံးကိုကြောင်ငေးကြည့်ပြီးလူစုံပြီလားယင်သွားလို့ရပြီလားသူ့မိကိုဖွားနဲ့ပါလာသောခလေးကပြင်းတို့ခေါင်းထုတ်ပြီးနေဦးသားတငယ်ချင်းကိုစောင့်ရအောင်မေးတေးပြီမင်းနိုင်ကတကယ်ပဲတေးတော့မတတ်ဖြစ်နေပြီကလေးပြောသည့်အတိုင်းကလေးငယ်တယောက်နောက်သူမိဘနှစ်ပါးဖြစ်သောပြုံးကြီးနှင့်ကျော်စိုးအားလုံးကားပေါ်တက်လာသည်ကျော်စိုးကခက်တီတီဖြင့်ဟိကောင်ဟိုဘက်ဒူဆန်ဟုတ်ကဲ့မင်းနိုင်ခင်ဗျာဘာမှမပြောရင်ဟိုကလူမိုက်ဟာကိုလူငယ်တီ၃လကနေစဉ်သူ့စီတောင်းခံဝင်လာထုတ်ခဲ့ရသေးတာကိုထို့ကြောင့်တန်တူလိုဖြင့်ကားဆရာသွားလို့ရပြီလားသူ့စကားကိုခင်ကအရှိလက်ညှိုးထိုးပြီးဟဲဟိုမှာဂျူလီယောက်ျားဘရက်ပစ်လိုက်လာပြီ။ဘာ?မင်းနဲ့တကယ်ကိုထောက်ခုမိသည်။ကြည့်လိုက်တော့ဟုတ်ပါသည်။သူတို့ထံပြေးလာသောဂျောင်းကြီးဘရက်ပစ်။ဟင်။ဂျောင်းနောက်ပြေးလိုက်လာသောဂျောင်းပိုင်ရှင်မိချူ။ကာနာရောက်တော့မိချူကဂျူလီထွက်သွားတာသိလို့ဘရက်ပစ်ကလိုက်လာတာခင်။သူတို့ကခွဲလို့မရတာ။မိချူစကားကိုခင်ကဒါဆိုဘယ်လိုလုပ်မှာလဲ။မိချူကလည်းဘယ်လိုလုပ်ရမှာလဲလမ်းရမှာပေါ့။ဟာမင်းနဲ့မျိုးလုံးကြီးအပြင်ထွက်မတတ်ဖြစ်နေသည်ပြီးတော့ပြီးကြောင်နဲ့လက်လက်ဆက်ဆက်မယားပူပူကိုကြည်သည်ဒါကိုခင်ကမမိချိုလိုက်မယ်ဆိုတော့ကိုကျော်ကရောမိချိုကကားပေါ်လှမ်းတဲ့ရင်သူလည်းအလုပ်တွေတည်နေပြီဘာမင်းနိုင်အော်တဲ့ကားပင်ပေါက်ထွက်မတတ်ကျေလောင်သွားသည်ပြီးနောက်ဘာမပြောညာမပြောနဲ့ကားပေါ်ကပြေးစင်းပြီးအတန်ကျယ်ကျယ်ဖြင့်ဒီဟန်နီမူခီကျုပ်ဖြတ်တယ်လေးစားစွာကြိုးစားလျက်အကြည့်တော့အဆုံးထိနားဆင်ပေးခဲ့လို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ